မင်္ဂလာနေ့လေခင်ပါရှင်မကြာမီချိန်တော်တွင်မှာကျမတို့ရဲ့ခန္ဓာအစီအစဉ်များစတင်တော်မှာဖြစ်တဲ့အတွက်ချဲ့ချင်းမြင်အားပေးကြရင်ဂုဏ်သင်ရှိတဲ့လူချင်းမင်းများသတင်းစာဆရာများအားလုံးနေရာယူပေးကြဖို့အတွက်လေးစားစွာပြန်ပန်ကြားပါရရှင်ကျေးဇူးများကြီးတင်ပါတယ်မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့နေ့လေကင်းချိန်ခါလေးပါရှင်ဒီကနေ့ရဲ့အခမ်းအနားအစီအစဉ်ကိုကြောက်ရွံ့ချင်းမြင်ပေးကြပါတော့လီဆာပါတော့ကုန်ဒီရှိအဲ့တဲ့လူချင်းမင်းများတင်းစားဆရာများအားလုံးကိုစိတ်နှပြချမ်းမွှယ်လန်းကြပါစေကြောင်းဆုမကောင်းတောင်းပါရရှင်အခုဆိုရင်တော့ကျမတို့တကယ်ကိုစက်တီမင်္ဂလာပေါင်းနဲ့ပြည့်စုံတဲ့မြမနှစ်တကူအချိန်ခါလေးလေးဖြစ်ပါတယ်ဒီအတွက်ကြောင့်မြမနှစ်တကူအချိန်ကာလမှာကြောက်ရွံ့ချင်းမြင်ကြတဲ့အဲ့တဲ့လူချင်းမင်းများအားလုံးလည်းလူရင်းစံနာတလုံးတော်အားဒီပြည့်စုံပြီးတော့ကိုလိုချင်တဲ့ပန်းနိုင်စီကိုအရောက်လှမ်းနိုင်ကြပါစေလို့ဆုမကောင်းတောင်းပါတယ်ရှင်ဒီနေ့ခန္ဓာကတော့ဧည့်သည်လူချင်းများအားလုံးသိရှိကြတဲ့အတိုင်းပါပဲအေယာဝရီကိုပြန်ရွေးယူကြမယ်စကားဝိုင်းဆွေးနွေးပွဲအခမ်းအနားပဲဖြစ်ပါတယ်ဒီနေ့ခန္ဓာမှာအခမ်းအနားမှုအနေနဲ့ကျွန်မအီချမ်းမုံမှအကြောင်းယူတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ကျွန်မယုံကြည်ပါတယ်ဒီနေ့မှာတယောက်ကြတဲ့လူချင်းများအားလုံးဟာကျွန်တော်မြန်မာနိုင်ငံကြီးကိုချစ်မြတ်နိုးတဲ့သူတွေအထူးသဖြင့်မြန်မာနိုင်ငံရဲ့အတ္တိကဖြစ်တဲ့အေယာဝရီကိုချစ်မြတ်နိုးသူတွေဖြစ်ကြမှာပါဒီနေ့မှာအချိန်ပေးပြီးကြောက်ရွံ့ချင်းမြင်ပေးကြရဲအဲ့တဲ့လူချင်းမင်းများအားလုံးလည်းကျေးဇူးများကြီးတင်ပါတယ်အချိန်မရလိုက်လို့မလာဖြစ်တဲ့လူချင်းမင်းများအနေနဲ့လည်းကျမတို့အခု DVB TV News ကနေ Direct Live ကြည့်ရှုအားပေးနေမယ်လို့မျှော်လင့်ပါတယ်ရှင်ကျမတို့ဒီနေ့ခန်းနာမစတကယ်မှာဒီနေ့ခန်းနာမှာပါဝင်သွားမယ့်အစီအစဉ်များကိုကျမကကြိုတင်ပြီးတော့ဖတ်ကြားကြေညာပေးကြပါတယ်အစီအစဉ်တင်နေတဲ့ဒီနေ့ခန်းနာဖွင့်လှစ်ကြောင်းကြေညာခြင်းအစီအစဉ်နှင့်စကားဝိုင်းဆွေးနွေးပွဲမှာပါဝင်မဲ့သူများကိုဖိတ်ခေါ်ခြင်းအစီအစဉ်3စကားဝိုင်းဆွေးနွေးပွဲစတင်ခြင်းအစီအစဉ်4သတင်းစာဆရာများရဲ့မေးမြန်းမှုများကိုပြန်လည်ဖြေကြားခြင်းအစီအစဉ်5ပရိသတ်များရဲ့မေးမြန်းမှုကိုပြန်လည်ဖြေကြားခြင်းနဲ့အစီအစဉ်6ကျမတို့ဒီနေ့ခန္ဓာကိုအောင်မြင်စွာနဲ့ပြီးမြောက်သွားမှာဖြစ်ပါရဲ့ရှင်အဲ့ဒါရောများရှင်ယခုခန္ဓာအစီအစဉ်10ဒီနေ့ကျင်းပပြုလုပ်တဲ့ခန္ဓာကိုဖွင့်လှစ်ကြောင်းကြေညာရဖြစ်တဲ့အတွက်ကြောင့်အရာဝရီကိုပြန်ရွေးယူကြမယ်စကားဝိုင်းဆွေးနွေးပွဲအခမ်းအနားစတင်ကြောင်းကြေညာအပ်ပါရရှင်ဒီချင်းမင်းတို့ရဲ့မင်္ဂလာရှိတဲ့လက်ခုပ်သက်များနဲ့ကျမတို့ဒီနေ့ခန္ဓာကိုစတင်ဖွင့်လှစ်ပေးရတဲ့ကျေးဇူးများကြီးတင်ပါတယ်အခုစတင်ပြီးတော့ကျမတို့ရဲ့စကားဝိုင်းဆွေးနွေးပွဲကိုစတင်တင်ဆက်ပေးတော့မှာဖြစ်ပါတယ်ပထမဦးစွာအနေနဲ့ဥဆောင်ဆွေးနွေးမယ့်သူများကိုကျမကတဦးချင်းစီဖိတ်ခေါ်ပေးတော့မှာဖြစ်ပါရှင်ပထမဦးဆုံးအနေနဲ့ရွေသေးစွာဖိတ်ခေါ်ချင်တာကတော့ဒေါက်တာထွန်းလွင်ဖြစ်ပါရဲ့ရှင်ဒေါက်တာထွန်းလွင်ကတော့လူတီများအလွန်ထင်ရှားတဲ့မိုးလေဝသပညာရှင်တစ်ဦးဖြစ်ပါတယ်မြန်မာပြည်သူလူထုဟာဆရာရဲ့မိုးလေဝသခံမှန်းချက်တွေနဲ့ပဲလောက်ကိုင်းနေနိုင်ကြတဲ့အထိဩစာကြီးမားသူတစ်ဦးလည်းဖြစ်ပါရဲ့ရှင်ဆရာကိုဖိတ်ခေါ်ပါတယ်နောက်ထပ်ဖိတ်ခေါ်ချင်တာကတော့ဆီယမလပိုင်စာရောဖြစ်ပါရဲ့ရှင်ဆီယမလပိုင်စာရောကတော့ကချင်တိုင်းရင်းသူတူဖြစ်ပါရည်မြန်မာနိုင်ငံမှာအကြီးမားဆုံး CSO လို့ဆိုနိုင်တယ်မြစ်တာဖွံ့ဖြိုးရေးဖောင်ဒေးရှင်းကိုတည်ထောင်ခဲ့သူဖြစ်ပါရည်အာရှတိုက်ရဲ့နိုဘယ်ဆုလို့အများကယူဆကြတဲ့မက်ဆီဆီဆုကိုလည်းရရှိထားသူဖြစ်ပါရဲ့ရှင်တမမီယူဒီဇွန်နဲ့ဖိတ်ခေါ်ချင်တာကတော့ဆီယာဆိုင်းညွန့်လွင်ဖြစ်ပါရဲ့ရှင်ဆီယာဆိုင်ညွန့်လွင်ကတော့ရှမ်းတိုင်းဒေသတူဖြစ်ပါတယ်တိုင်းဒေသတွေအလွန်ချစ်ခင်လေးစားတဲ့ပုံကိုယ်တူဖြစ်သလို
သူကိုလေးစားကြသူတွေထဲမှာလူငယ်တွေလည်းပါဝင်ပါတယ်။ထင်ရှားတဲ့တိုင်းရင်းသားနိုင်ငံရေးကောင်းဆောင်တဦးဖြစ်ပါတယ်ရှင်။ဆလဘီဖိတ်ခေါ်ချင်တာကတော့စာရေးဆရာဂူတာဖြစ်ပါတယ်။စာရေးဆရာဂူတာထင်ရှားတဲ့စာရေးဆရာထုတ်ဝေသူဖြစ်ပါတယ်။သူကတော့ပညာရေးကိုချစ်ခင်တဲ့သူဖုံတော်ကြီးကြောင့်အခြေခံနဲ့ပညာရေးကိုမြင့်တင်ပေးနေတဲ့သူတူလည်းဖြစ်ပါတယ်ရှင်ဆလဘီဖိတ်ခေါ်ပြီးမှကတော့ဆီယာမဂျူးဖြစ်ပါတယ်ဆီယာမဂျူးကတော့လူသူလေးပါအလွန်နှစ်ချိုက်ပြီးမြန်မာနိုင်ငံမှာအသုံးဝတ္ထုရေးဆရာတူဖြစ်ပါတယ်တဘာဝပဝင်းကျင်ထင်းသိင်းရဲ့အတွက်ဟောပြောမှုတွေကိုရှေတန်းကပါဝင်လှုပ်ရှားနေသူတူလည်းဖြစ်ပါရဲ့ရှင်ဆက်လက်ပြီးတော့ဒေါက်တာမြင့်စောကိုစင်မြင့်တက်ကိုဖိတ်ခေါ်ပါရစေဒေါက်တာမြင့်စောကတော့တဘာဝပဝင်းကျင်ဆိုင်ရာပညာရေးတွေကိုလေ့လာနေသူဖြစ်ပါတယ်ဩစတြေးလျမြို့သားတက္ကသိုလ်ကပါရဂူဘွဲ့ရရှိထားပါတယ်သူရဲ့တဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးမှာလှူဆောင်မှုတွေအတွက် American နိုင်ငံ Goldman Foundation ကပေးတဲ့ Goldman Award ကိုရရှိထားသူလည်းဖြစ်ပါတယ်။အဲဒီရောများရှင်ခုဆက်လက်ပြီးတော့ဆွေးနွေးသွားမယ့်ဆွေးနွေးကိုလည်းဖိတ်ခေါ်သွားမှာဖြစ်ပါတယ်။ပထမဦးစွာဖိတ်ခေါ်ခြင်းကတော့ CROPJ ဖြစ်ပါတယ်ရှင်။ဆရာဘီဂျေကတော့မြန်မာနိုင်ငံမှာထင်ရှားတဲ့ကာတွန်းဆရာတူဦးဖြစ်ပြီးတဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးအသည့်နိုးကြဖို့လှုပ်ဆောင်ခဲ့သူတွေထဲမှာရှီတန်းကပါဝင်သူတူဦးဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့တေးရီဆရာမြင့်မိုးအောင်ကိုဖိတ်ခေါ်ပါရစေဆရာမြင့်မိုးအောင်ကတော့ထင်ရှားတဲ့တေးရီဆရာတူဦးဖြစ်ပါတယ်အေရီအကြောင်းရေးသားခဲ့တဲ့တက်ရှိမြင့်ဆိုတဲ့တချင်ဟာဆရာရဲ့အထင်ရှားဆုံးလက်ရာတွေကတခုဖြစ်ပါတယ်ဆလဘီတော့ဖိတ်ခေါ်ချင်တာကတော့တယုတ်ဆောင်ဒေါင်းဖြစ်ပါတယ်တယုတ်ဆောင်ဒေါင်းကတော့တသစ္စလူငယ်ကျယ်ပွင့်တယုတ်ဆောင်တူဦးဖြစ်ပါတယ်ပရဟိတလူငယ်နေမှာလဲတက်တက်ကြွကြွပါဝင်လောက်ကင်နေသူတူဦးလည်းဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့အစိုးရအောင်ထက်ကိုဖိတ်ခေါ်ပါရစေ။အစိုးရအောင်ထက်ကတော့အလုံးတိကြတဲ့အတိုင်းတသစ္စလူငယ်ကျယ်ပွင့်အစိုးရတူဖြစ်ပါရရှင်။ဆက်လက်ပြီးတော့ဖိတ်ခေါ်ချင်တာကတော့အကယ်ဒမီပိုင်ဖြိုးသူဖြစ်ပါရရှင်။ပိုင်ဖြိုးသူကတော့တင်ရှားတဲ့လူငယ်အမျိုးသမီးတယုတ်ဆောင်တူဖြစ်ပါရ။2019ခုနှစ်မြမရုပ်ရှင်ထူးကျင်စုအကယ်ဒမီဆူကြီးကိုရရှိပိုင်ဆိုင်ထားသူတူလည်းဖြစ်ပါတယ်။အပရိသမားရှင်အခုနောက်ဆုံးကျမတို့ဒီနေ့စကားဝိုင်းဆွေးနွေးပွဲမှာမော်ဒရေတာအဖြစ်ဆောင်ရွက်ပေးမယ်ဆရာဆိုင်းဆန်ခန်းကိုဖိတ်ခေါ်ကြပါရစေ။ဆရာဆိုင်းဆန်ခန်းကတော့မြစ်တာဖွံ့ဖြိုးရေးဖောင်ဒေးရှင်းရဲ့အမှုဆောင်ဒါရိုက်တာပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါအဲ့ဒီရောများရှင်ကျမတို့အခုချိန်ကနေစတင်ပြီးတော့အေယာဝရီကိုပြန်ရွေးယူကြမယ်စကားဝိုင်းဆွေးနွေးပွဲအစီအစဉ်စတင်တော့မှာဖြစ်တဲ့အတွက်စကားဝိုင်းဆွေးနွေးပွဲမှာမော်ဒရေတာအဖြစ်ဆောင်ရွက်ပေးမယ်ဆရာဆိုင်းဆိုင်ခန်းထံကိုအခမ်းအနားကိုလွှဲပြောင်းပေးရပါတယ်ရှင်အရင်ဦးဆုံးဒီနေ့အခမ်းအနားကိုတက်ရောက်လာကြတဲ့ယဟန်ရှင်မိဘပြည်သူအဲ့ဒီပရိသတ်အပေါင်းကိုမင်္ဂလာပါလို့အရင်ဆုံးနှုတ်ခွန်းဆက်ချင်ပါတယ်ဒီနေ့အစည်းအဝေးကတော့ကျွန်တော်တို့အားလုံးစိတ်ဝင်တစားရှိနေကြတဲ့ကျွန်တော်တို့အနာဂတ်အတွက်အရေးကြီးတဲ့အစည်းအဝေးလေးတစ်ခုလည်းဖြစ်ပါတယ်လက်တလောမှာကျွန်တော်တို့အေယာဗဒီမြေဆုံဆဲကိုပြန်စတင်မယ်ဆိုတဲ့အတန်တွေကိုကျွန်တော်တို့ကြဲကြဲလောင်လောင်ကြားနေရတယ်ကျွန်တော်တို့ပြည်သူတွေကလည်းဘယ်တော့ပြန်စမလဲပြန်စတော့မလားဆိုပြီးတော့မှစိုးရိမ်ပူပန်မှုတွေလည်းကြီးစွာဖြစ်နေကြရတာဖြစ်ပါတယ်ဒီနေ့အစည်းအဝေးမှာဥဆောင်ဆွေးနွေးဖို့ရောက်လာကြတဲ့သူတွေကတော့ဥဆောင်ဆွေးနွေးမဲ့သူများနဲ့ဆွေးနွေးဖက်များဟာဆိုလို့ရှင်မြမရဲ့ဂုံအသက်သွေးကြောမိခင်ဖြစ်တဲ့အေယာဝတီမြစ်ကြီးရေရှည်တည်တံ့ဖို့နဲ့
ဒီမြစ်ကြီးကိုမိခိုနေရတဲ့ပြည်သူအပေါင်းတို့ရဲ့ကောင်းကျိုးချမ်းသာကိုလိုလားတဲ့စိုးရိမ်ပူပန်နေကြတဲ့အေယာဗရီမြစ်ကြီးကိုချစ်ခင်ကြတဲ့သူတွေပဲဖြစ်ကြပါတယ်ဒီနေ့အစီအစဉ်တော့ကျွန်တော်တို့အခမ်းအနားမှုကတင်ပြသွားတဲ့အတိုင်းပဲကျွန်တော်တို့အစီအစဉ်၃ပိုင်းနဲ့ကျင်းပပြုလုပ်သွားမှာဖြစ်ပါတယ်အရင်ဆုံးကတော့တမရကြီးရှီကျင့်ဖင်ထံကိုမြစ်တာရခံပေးစာဖတ်ကြားဖို့ရယ်ပြည်သူများထံပန်ကြားချက်ကိုဖတ်ကြားဖို့ရယ်ဖြစ်ပါတယ်ပြီးတဲ့အခါမှာဥဆောင်သူများကဆွေးနွေးသွားမှာဖြစ်ပါတယ်ဒုတိယအစီအစဉ်နေနဲ့ကတော့ကျွန်တော်တို့ဆွေးနွေးဖက်များကဆွေးနွေးသွားမှာဖြစ်ပါတယ်တတိယအစီအစဉ်မှာဆိုလို့ရှိရင်သတင်းမီဒီယာများမေခွန်မေးခြင်းနဲ့အများပရိသတ်ထက်ကဖြန့်ဝေထားတဲ့စာရွက်တွေအနေနဲ့တစ်ဆင့်ဆွေးနွေးတာမေခွန်မေးတာတွေလုပ်သွားဖို့ပဲဖြစ်ပါတယ်ဒီနေ့ကျင်းပပြုလုပ်တဲ့အစီအစဉ်လေးမှာကျွန်တော်အနေနဲ့အထူးပြုပြီးပြောကြားချင်တာကတော့ကျွန်တော်တို့ဟာအေယာဝတီမြစ်ကြီးကိုချက်တဲ့အေယာဝတီမြစ်ကြီးကိုကယ်တင်ခြင်းနဲ့စေတနာနဲ့ရောက်လာကြတာဖြစ်ပါတယ်ကျွန်တော်တို့မှာပုဂ္ဂိုလ်ရေးအယောင်အသွေးနိုင်ငံရေးအယောင်အသွေးပါကြတာမရှိပါဘူးနောက်အင်မတန်အရေးကြီးတဲ့အချက်ကတော့လူပုဂ္ဂိုလ်တဦးတယောက်ဒါမှမဟုတ်လို့ရှင်အဖွဲ့အစည်းတစ်ခုနိုင်ငံတစ်နိုင်ငံလူမျိုးတစ်မျိုးကိုတိုက်ခိုက်တာပုံဖြတ်တာပြစ်တင်ရှုံချတာမျိုးကျွန်တော်လုပ်မှာမဟုတ်ပါဘူးအဲ့ဒီလိုဆွေးနွေးချက်မျိုးရှိလာတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ချစ်ချင်မဲ့တာကိုတားဆီးมาဖြစ်ပါတယ်ဆိုတော့ကျွန်တော်အနေနဲ့အလေးနဲ့ထားပြီးပြောကြားချင်ပါတယ်ဆိုတော့ကျွန်တော်တို့နောက်အဆီဇင်ကိုဆက်ပြီးတော့มาတွားကြပါမယ်ဒီအဆီဇင်ကိုဆက်တွားနိုင်ဖို့အတွက်ကျွန်တော်အနေနဲ့တမရကြီးရှီကျင့်ဖင်ထံမေတ္တာရခံပေးစာကိုဖတ်ကြားပေးဖို့အတွက်ဇာမျက်စောကိုလေးစားစွာဖိတ်ကြပါတယ်ကြောက်လာကြတဲ့အပိတ်တများခမမြမပြည်တဏ္ဍတလျာကအေယာဝတီကိုကာကွယ်စောင့်ရှောက်ဖို့ကြိုးစားကြတဲ့ပြည်သူလှုပ်ရှားမှုတွေလိုပဲဒီနေ့ပွဲရဲ့ဥတီချက်ကမြစ်စုံရေကာတာစီမံကိန်းအပြီးတိုင်ဖြတ်သိမ်းရေးဖြစ်ပါတယ်မြစ်စုံစီမံကိန်းရပ်တန့်နိုင်မှုအတွက်အားလုံးလက်ခံနိုင်မဲ့လမ်းကြောင်းများကိုစူးစမ်းရှာဖွေကြရင်းဒီနေ့ပွဲမှာအယောပေးဖြတ်သိမ်းမှုကိုအဆိုပြုဆွေးနွေးကြမှာဖြစ်ပါတယ်ဒီအဆိုပြုချက်ဒီအတွက်ရေယုတ်သမရရှီကျင်ပင်ထံပေးပို့ဖို့ရည်ရွယ်တဲ့အိတ်ဖွင့်ပေးစာကိုဖတ်ကြားတင်ပြမှာဖြစ်ပါတယ်လေးစားရပါတော့သမရကြီးရှင်ကျင်ပင်ခင်ဗျာမြမပြည်သူများကကန့်ကွက်အရေးဆိုကြတဲ့အတွက်အေယာဝတီမြစ်စုံဆယ်တိဆောက်မဲ့အစီအစဉ်ကို2017မှာရပ်ဆိုင်းထားခဲ့ပါတယ်မကြာသေးခင်ကတော့မြမနိုင်ငံဆိုင်ရာတရုတ်တန်အမတ်ကြီးကမြစ်စုံဆယ်ပြန်လဲတိဆောက်လို့ကြောင်းသတင်းစကားတွေထွက်ပေါ်လာတဲ့အတွက်မြမပြည်သူတွေအနေနဲ့လွန်စွာစိတ်ပူပန်နေကြရပါတယ်မြမပြည်သူတွေစိတ်ပူပန်နေကြရတဲ့အကြောင်းရင်းများစွာတွေထဲမှာအရာဝတီဆိုတဲ့အမျိုးသားလက္ခဏာမြစ်ကြီးတိမ်ခေါ်သွားမဲ့အရေးကချင်တိုင်းရင်းသားတွေရဲ့ယဉ်ကျေးမှုအမွေအနှစ်ပြတ်သုံးမဲ့အရေးတဘာဝပတ်ဝန်းကျင်ဆိုးဆိုးဝါးဝါးထိခိုက်ပျက်စီးမဲ့အရေးနဲ့မြမငိမ့်ညာကြီးအလားအလာတွေမေးမိန်သွားမဲ့အရေးတို့ပါဝင်ပါလေဒီအရေးတွေကိုအလေးအနက်ဂရုပြုစေလိုပါတယ်ပြည်သူတွေရဲ့စိုးရိမ်ပူပန်မှုတွေကိုလစ်လျူရှုပြီးဒီစီမံကိန်းကိုဆက်လက်အကောင်အထည်ဖော်မယ်ဆိုရင်မြမပြည်သူတွေအနေနဲ့မိမိတို့ရဲ့ဂုံတိတ်ခါအချိုးနှိမ်ခံလိုက်ရတယ်အနိုင်အထက်ပြုခံလိုက်ရတယ်ဆိုတော့ခံစားချက်ကိုမျိုးဆက်နဲ့ချီပြီးနာကျင်စွာမှယူသွားကြပါလိမ့်မယ်ရဝင်းတဲ့လမ်းကြောင်းများ BRI အစီအမံအောက်မှာအခွင့်အလမ်းကောင်းများစွာရှိတဲ့တရုတ်မြန်မာဆက်ဆံရေးမှာပြန်လည်ပြင်ဆင်မှုခဲရင်တဲ့စိုးကျိုးတွေရင်ဆိုင်ရပါလိမ့်မယ်မြမပြည်သူတွေရဲ့သဘောထားကတော့အေယာဝတီမြစ်ကြီးမှာမြစ်စုံဆဲအပါအဝင်မိသိဆယ်တီဆောက်မှုကိုမှလက်မခံနိုင်ပါဘူးဒါကြောင့်မြစ်စုံဆဲစီမံကိန်းနဲ့ပတ်သက်ပြီးတရုတ်နိုင်ငံကနေစာချုပ်စာတမ်းအရာတရားဝင်ကြခံထားသမျှကိုမြမပြည်သူများကပေးလျော်ရွေးယူဖို့ကမ်းလှမ်းလိုပါတယ်။ရဝင်းနဲ့လမ်းကြောင်းများအစီအမံ BRI ဟာနိုင်ငံအသီးသီးရဲ့ပြည်သူတွေပူးပေါင်းဆောင်ရွက်နိုင်အောင်လမ်းဖွင့်ပေးတဲ့ platform လို့ပြောပါတယ်။ဒီသဘောတရားကိုမြမပြည်သူတွေကများစွာနှစ်လိုကြပါတယ်။မြစ်စုံဆဲစီမံကိန်းကိုပေးလျော်ရွေးယူဖို့မြမပြည်သူတွေရဲ့ကမ်းလှမ်းမှုဟာအခုပြည်သူတွေရဲ့ပါဝင်မှုအဖြစ်ဒီမှာအတိအမှတ်ပြုပေးစီလိုပါလေဒီနည်းအားဖြင့်တရုတ်နဲ့မြန်မာနိုင်ငံကြားတရားမျှတတဲ့
အပြန်အလှန်လေးစားမှုရှိတဲ့စာညာနှာတာမှုရှိတဲ့ဆွေမျိုးပေါက်ဖို့ဆက်ဆံရေးဖြစ်တည်နေကြောင်းထပ်လောင်းတက်တည်ပြုနိုင်မှာဖြစ်ပါတယ်။ဇာဝင်းနဲ့လမ်းကြောင်းများအစီအစဉ်ဘီအာရိုင်းအနေနဲ့သက်ဆိုင်ရာနိုင်ငံကပြည်သူတွေရဲ့လိုအပ်ချက်နဲ့ဆန္ဒကိုထိရောက်စွာတုံ့ပြန်နိုင်ကြောင်းတက်တည်ပြရလေရောက်ပါလိမ့်မယ်။ဒီစာကိုအေအာရီကိုပြန်ရွေးယူကြမယ်အစီအစဉ်ဦးဆောင်ပြုလုပ်သူ
အားလုံးကျေးဇူးတင်ပါတယ်။သမ္မတကြီးရှီချင်းဖြင့်ထံမေတ္တာရက်ခံအိပ်ဖွင့်ပေးစာဖတ်ပေးတဲ့ဒေါက်တာမြင့်စောကျေးဇူးအများကြီးတင်ပါတယ်။ဆက်လက်ပြီးတော့မှအစီအစဉ်အရကျွန်တော်ပြည်သူများထံပန်ကြားချက်ကိုဖတ်ကြားပေးဖို့အတွက်ဆရာတော်ကိုလေးစားစွာဖိတ်ကြားပါတယ်။ယဟန်ရှင်လူပြည်သူလူထုအပေါင်းတို့ခမညာမြေဆုံကိုပြန်စားကြမလဲကျွန်တော်တို့အေယော်ရီကိုပြန်ရွေးယူကြပါစို့နေရာပြောင်းမယ်အရွယ်စားပြောင်းမယ်လို့စဉ်းစားနေကြတယ်ကျွန်တော်ကျမတို့မြင်တာကတော့အေယော်ရီကိုရောရှိပြီးရွေးဖို့သာဖြစ်ပါတယ်မြေသူကိုမြမတိခိုက်စေတဲ့နီလန်းမြေသူအပေါ်မှာတပည့်ဆောင်နေမဖြစ်စေတဲ့နီလန်းဟာဒီတရားမယ်လို့ကျွန်တော်တို့ယူဆပါတယ်အခုကျွန်တော်တို့တွေရုံနေနေပါသလားမလုံးမချုံများခံစားနေရောလားကျွန်တော်တို့ကြောက်ရွံ့ထိတ်လန့်နေကြပါသလားစိတ်အားလျော့ပါမလုံးမချုံဖြစ်ခြင်းကြောက်ရွံ့ထိတ်လန့်ညဉ့်ညူဖယ်မှဖြစ်နေမယ်ကျွန်တော်တို့ဖယ်ရှားပြစ်နိုင်ပါတယ်မြန်မာတွေဟာတတ္တိရှိသူတွေရှင်းလင်းစွာနားလည်သူတွေဖြစ်ပါတယ်သူတို့ဟာလူတွေရဲ့အခြေခံဥပဒေနဲ့ဓမ္မကိုစောင့်ကြပါတယ်မြန်မာတွေဟာစိတ်ရှည်ကြပါတယ်ဟာအလွန်ကြီးမားတဲ့အခက်အခဲတွေဒုက္ခတွေကိုအောင်နိုင်ကြပါတယ်မြန်မာတွေဟာတခြားသူတွေရဲ့အမားယွင်းကိုခွင့်လွှတ်ကြပြီးမေ့ပြစ်နိုင်ကြပါတယ်သူတို့ဟာအတိတ်မှသင်္ကန်းစာကိုရယူနိုင်ကြပါတယ်အနာဂတ်ကိုတည်ဆောက်ဖို့ပြစ်ဆုံးပံကိုတုံးကြပါတယ်မြန်မာတွေဟာတမိုင်းဆင်လာရှိသူတွေဖြစ်ပါတယ်ဘဝအမှုနည်းကိုစောင့်ထိန်သူတွေလည်းဖြစ်ပါတယ်မိမိအပေါ်မလွဲမရှောင်သာကြောက်ရွံ့လာတဲ့တောင်းကိုကြည်ပုံသူတွေလည်းဖြစ်ပါတယ်စီလုံးညံ့ညွတ်သောစံနမူနာရှိသူတွေလည်းဖြစ်ပါတယ်မြစ်ဆုံစီမံရေးနဲ့ဆက်လင်းလို့မြန်မာပြည်သူတွေပူပန်နေကြတဲ့အခါထိုးပူပန်မှုကိုပြေပြောက်လိုကြပါတယ်တယောက်တစ်လက်စူပေါင်းအားထုတ်ရင်ထိုးပူပန်မှုကိုပြေပြောက်နိုင်စွာမြန်မာတို့မှာရှိပါတယ်မြန်မာတွေတယောက်ဒေါ်လာနှုန်းနဲ့ဆယ်ကျင်15ကျင်လောက်စူပေါင်းထည့်ဝင် AR ကိုကျွန်တော်တို့ပြန်ရွေးနိုင်ပါတယ်ကျွန်တော်တို့မှာအားရှိပါတယ်ကျွန်တော်တို့တန်မာပါတယ်ကျွန်တော်တို့ညီညွတ်ပါတယ်ဘာမဆိုကျွန်တော်တို့အောင်းနိုင်ပါပါ AR ကိုပြန်ရွေးယူကြပါစို့ခင်ဗျာဒီသူများထံပန်ကြားချက်ကိုဖတ်ကြားပေးသွားတဲ့ဆရာတော်ကိုကျေးဇူးအများကြီးတင်ပါတယ်။ဆက်လက်ပြီးတော့မှပထမပိုင်းအစီအစဉ်မှာပါတဲ့ဥဆောင်ဆွေးနွေးသူများရဲ့ဇကဝိုင်းကိုကျွန်တော်တို့စတင်ကြပါမယ်။အရင်ဥဆောင်ဆရာတော်ကိုပဲခဏတုန်းကပြည်သူများထံပန်ကြားချက်မှာပါတဲ့အချက်လေးတွေကိုဥဆောင်ပြီးတော့မှဆွေးနွေးပေးသွားဖို့ဖိတ်ခေါ်ပါရခင်ဗျာ။ချစ်ခင်လေးစားရပါတော့ယဟန်ရှင်လူပြည်သူအပေါင်းတို့ခင်ဗျာ။မြစ်ဆုံကိုပြန်လည်ရှာယူမဲ့အကျိုးကြောင့်ကိုကျွန်တော်တင်ပြပါရစေ။ယခုလာမဲ့ BRI ခေါ်တဲ့ပိုးလမအစည်းအဝေးမှာမြစ်ဆုံကိုဆက်လက်လုပ်မယ်ရေလို့အစိုးရများကဆုံးဖြတ်များဆုံးဖြတ်ကြမလား။ငါတို့ဘာလို့ကြမှာရော။ဆက်မလုပ်ဖို့တခြားနီလန်းရှာမှဖြစ်မယ်။အဲ့ဒါလို့ကျွန်တော်တို့စဉ်းစားတိုင်ပင်ကြပါရစေ။အရင်ကတော့အချိန်ဆွဲခဲ့ကြတယ်။ဒါမျိုးဟာအဖြစ်မဟုတ်တော့အလုပ်ဖြစ်တယ်လို့မဟုတ်ဘူးထင်တယ်အခုတော့အချိန်ဆွဲလို့လဲရကြင်မှာရတော့မယ်ဒီဆယ်ကိုဆောက်လို့ရတော့မဖြစ်ပါဘူးကျွမ်းကျင်သူတွေအားလုံးကမဆောက်တင်ဘူးလို့ဆိုကြတယ်ပတ်ဝန်းကျင်ကြီးငလင်တန်ခံရမဲ့ဘေးလူမှုရေးရင်းချင်းမှုရေးညှင်းချရေးဘယ်ရေးအတွက်မှမကောင်းဘူးကျွန်တော်အနေနဲ့
နာငယ်အနိဒတ်ဖို့တော့မလိုပါဘူးရှင်းနေပါတယ်ဒါပေမဲ့တစ်ဖက်ကလည်းသူတို့နင့်လာတယ်မြစ်ဆုံဒမ်ကွန်ဆန်စ်မြန်မာစ်ကရက်ဒီဘီလတီတွေဗျာမြစ်ဆုံဆယ်ဦးခရီးမတီပဲဖြစ်ရင်နိုင်ငံတကာမှာမြန်မာဟာယုံကြည်တတ်စရာမကောင်းဘူးလို့စွပ်စွဲကြသူတွေလည်းရှိနေတယ်စာရုပ်ဖြစ်ရင်မြန်မာကမျက်နှာကြည့်ပြီးကိုလုံမယ်တဲ့အဲ့ဒါလို့လည်းဆိုကြပါတယ်ရှမ်းရှင်လူပြည်သူတို့ခင်ဗျာအခုလိုကျွန်တော်တို့စဉ်းစားပါတယ်နံပါတ်1မြစ်ဆုံအကြောင်းခံတဲ့ဖိအားပေးခံရတဲ့သူတွေနှိမ့်ချခံရသူတွေကျွန်တော်တို့မဖြစ်ချင်ဘူးကျွန်တော်တို့မှာဂုဏ်သိက္ခာရှိတယ်နံပါတ်2ဆယ်ဆောက်လိုက်ရတာကြောင့်အနာအကျင်တွေခံစားရပြီးဒီပြည်တော်နဲ့ဒီပြည်တော်မုန်းတဲ့သူတွေလည်းကျွန်တော်တို့မဖြစ်ချင်ဘူးချစ်ခင်ရတဲ့ဆက်ဆံရေးမျိုးပဲနှစ်ပြည်တော်မှာရှိရတယ်ဒါဒုတိယချက်ပါနံပါတ်3ကတော့ရေရေရေပါရေကိစ္စတွေမှာသတိကြီးစွာထားမှဖြစ်မယ်အနာကမျိုးဆက်တွေအတွက်လည်းစဉ်းစားရမယ်ရာသီဥတုပြောင်းလဲခြင်းတောင်ကိုစူးစူးဝါးခံကြရမယ်ခံနေရတဲ့နိုင်ငံမိုက်တွင်းနဲလာတဲ့သူတွေဟဲ့လို့မဖြစ်ရအောင်ကျွန်တော်တို့ယခုဆင်ခြင်ရမှာပါစေကြီးတော်ဆောက်လို့မဖြစ်ပါဘူးနေရာရွှေ့ရင်ပေါ့နေရာရွှေ့ရင်လေထိုဒေသတိုင်းရင်းသားတွေအပေါ်တပည့်ဆောင်နှင်းဖြစ်မှာပေါ့ဆန္ဒတွေတချင်းချင်းပြနေရတာတွေဘေးရမမရှိမနေစေချင်ပါဘူးခင်ဗျာလူတွေပြင်းမနေပါဘူးကျွန်တော်တို့မှာပူစရာတွေပန်စရာတွေဖြစ်ရှင်းစရာတွေငင်းချမ်းရေးပညာရေးအပေါ်ပြင်မှာအနာဂတ်ကိုပဲမမြုံမနိုင်တယ်လို့ဖြစ်နေတော့ဒီကိစ္စကိုလက်ဆက်တတ်ပြီးစုပေါင်းညီညွတ်တဲ့အင်အားနဲ့လက်ဆက်တန်းနိုင်ရင်တော့ဒါဟာစံမူနာအမှန်ယူစရာတောင်ဖြစ်မယ်တီထွင်ဖန်တီးနိုင်တဲ့အစွမ်းကျွန်တော်တို့မှာရှိကြောင်းပြနိုင်မယ်ကိစ္စကြီးငယ်တွေကိုဖြေရှင်းနိုင်တဲ့အင်အားကျွန်တော်တို့ရလာမှာအမှန်ပဲ1ဒေါ်လာကိန်းပေးရလို့ကဘာမှာစံမူနာတောင်ဖြစ်နိုင်တယ်ပြန်ပြောပြရစီခင်ဗျာစုပေါင်းညီညွတ်တဲ့အင်းအားနဲ့ဒီကိစ္စယူကိုလက်ဆက်တတ်နိုင်ရင်တော့ဒါဟာစံနာအမှန်ယူစရာဖြစ်မယ်တီထွင်ဖန်တီးနိုင်တဲ့အစွမ်းကျွန်တော်တို့မှာရှိကြောင်းကဘာဝပြနိုင်မယ်ကိစ္စကြီးငယ်တွေကိုဖြည့်ရှင်းနေတဲ့အာကျွန်တော်တို့ရလာမှာအမှန်ပဲ1ဒေါ်လာကင်ပင်းရလို့ကဘာမှာစံမတော်ဖြစ်နိုင်ပါတယ်တချို့ကတဘာဝကြွစားပဲခင်ဗျားတို့ကလည်းဗျာစာချုပ်တော်မမြင်ရပဲနဲ့ဘဲကလောက်ရှူရောရမယ်ဘယ်လိုရောရမယ်တော့မသိသေးပဲနဲ့ရောဖို့လာပြောနေတယ်လို့ဆောရကစောထနာနိုင်တယ်။ဒါနဲ့ပတ်သက်ပြီးအခုလိုချင်းကပ်ချင်းချင်ပါတယ်။နံပါတ်၁ပြည်သူတွေဖို့စာချုပ်ကိုပွင့်လင်းမြင်သာကြည့်ရှုခွင့်ရတယ်နဲ့။နံပါတ်၂စာချုပ်ကိုမမြင်ရသေးပေမဲ့လည်းပြည်သူတွေဘက်ကအေးအော်ရီအတွက်ဘာမို့အစင်းသေးရှိနေတယ်ဆိုတာကိုပြဖို့ဒီလိုကမ်းလှမ်းတာဖြစ်ပါတယ်။နံပါတ်၃တကယ်ရောရမယ်ဆိုရင်နိုင်ငံတကာစာချုပ်စာနာဆိုင်ရာဥပဒေကြောင့်လုပ်စရာတွေအများကြီးရှိတယ်ဆိုတော့ကျွန်တော်တို့သိပါတယ်ပြည်သူတို့ခင်ဗျာစာချုပ်ဖြစ်ဖို့ဘာမှမပြရရင်တော့အတိုင်းနဲ့အလွန်ပေါ့ဗျာတာရှူဌာနပေါ့ဗျာသူတို့အတွက်မှုလောက်တဲ့ငွေမဟုတ်တော့အောင်ချီချီရူထောက်ထားပြီးမြန်မာပြည်သူတွေကိုစာနာပြီးရောပြင်းတော့အကောင်းဆုံးပေါ့ရှော့ပြင်းတော့အကောင်းဆုံးပေါ့ဒါမျိုးကိုလည်းမျောလင်းပါတယ်သို့တော့လက်တွေ့ကြတဲ့ဤစူပောင်းညီညာအောင်ချောင်းဖြာတဲ့ဤခေါင်းရအစစိုက်ကားဆရာအဆုံးလုံချုံရင်အမှုရမ်းများပါမကြံအားလုံးအကုန်လုံးပြည်သူပြည်သားလူသူအများပါဝင်ဆောင်ရွက်တဲ့ဤတူးချင်းဝန်တာမလေးတဲ့ဤအဲ့ဒီဤကိုလည်းပြင်းစင်ထားရမယ်လို့ကျွန်တော်တို့ကယူဆပါတယ်ဒီလိုအကျိုးကြောင်းရှိပါတယ်ကျွန်တော်တို့ကအဲ့လိုစဉ်းစားပါတယ်လို့တင်ပြတာပါပြည်သူတွေရဲ့အတန်ကိုနားထောင်ပြီးကျွန်တော်တို့မှာပေါ်လာတဲ့ဖြည့်ရှင်နည်းတစ်ခုပါခင်ဗျာရဟန်းရှင်လူတို့ခင်ဗျာကျွန်တော်တို့ကဘယ်သူမှအပြစ်တင်လို့မဟုတ်ပါဘူးအပြစ်တင်မှုအချိန်လည်းမရှိပါဘူးအပြစ်တင်လို့ဘယ်ကူမှရောက်မှာမဟုတ်တာကိုဒါကအမှားရှုံးပြင်ဖို့ပါ
Now, no dari, do a chimney or General Luhua, Tahu, General Lune Mari, General Ma, Gondeka Shi, General Silo Ninude, Tahu Biawa, Erau, General Biajame, Taba Wakamia, Jesus. Shinlin, Sunday, Pidore, Siata, you, Jesus, Mia, Timbari, Tudia, and Dine. Say you turn lungo, bowing soon to people pick up by Hello, Minglava. Genoano, Miss O, dance on the case and a better video. Academy technical, the point of view, yeah. This is my game. Lakano, may I woo? A bee by Chadin Dene, Sorago, Design Mamma Yonji, Hobbio Lade to the Optibate. Longede Conane, Tamara, you then say, let it Asa Gadega, the Lushamuma, bowing everybody. General Chen, Conaminimalu, a jet window, General, Maburobo, General Bajau, Ganguia de Esra Ligu, Tandem the Mia, Dudu Dudu, Tempiajimane. Eari Mia, Mimaning and Yet, a yen, Chitigate, Midi Pipade. Eari go, Mibu Pido, Mimaning and Soda Bobo Lada Pipade. Dido, Nemanangae, Chitti Muha, Eaudi Boma, Dini Bade, Eaudi Silu, Nemanangae Sigadalu, Eaudi Machine Le, Nemanangae Sibu, Doro Kayin Baliman. Yoya, you know, Nemanangae, ye Eaudi, so that it. Eawadi yet, Miman Nangan, Suraga Puma Mane. Dimia, General Rudwe, Tamain Dambo, Telau Gibio, Jesu dea, Lunjibane. Tadao, General Ru, a Yigni, a Ketuju, Malutemau. Dudia, the chair, and in it. Galavama Mutis, or don't you see there? ยีเกมิอี้ผ่อดาโกอฉิปิ้วซีเดเมมูยีโกอฉิปิ้วซีเดเมเมี่ยวยีโกอฉิปิ้วซีเดเมต้งมิ้วสิบาเดจนเราเนี่ยมีเกอี้ยาวดีกาที่ต้งมิ้วลงโกเตียนซันตะอภิอต้งปิ้วบีซีเนเดอลอนอโพไททันชาบาเดเมจีဖြစ်ပါတယ်ဒီเมจีရဲ့တံပိုးကိုနားလည်ဖို့လိုပါတယ် နံပါတ်3ချက်မြစ်စုံမှာတာဆောက်တဲ့ကိစ္စဟာဥပဒေစံ SOP နိုင်ငံတကာစံဘယ်ရှုထောင့်မှာမကိုက်တာကိုတွေးရမှာဖြစ်ပါတယ်။ဒါကြောင့်လဲဆိုတော့စီမံချက်တခုလုပ်တဲ့အခါမှာပထမဦးဆုံးဦးစားပေးပြီးတော့အရေးတူလုပ်ရတဲ့လုပ်ငန်းဟာ ဒီလိုလုပ်လိုက်ရင်ဘာတွေဖြစ်လာမလဲဘာတွေထိခိုက်မလဲဒါကိုအရင်ဆုံးလေ့လာရပါတယ်ဒီလိုလေ့လာပြီးတော့စိုးကျိုးနည်းမယ်တော့မရှိဘူးဆိုရင်တော့ဒီလုပ်ငန်းဟာလုပ်တဲ့နယ်လို့ပဲဆိုကြပါစို့ကျွန်တော်တို့လက်ခံလို့ရနိုင်ပါတယ်ကျွန်တော်ရုပ်ပြမှာ 50%အချင်းယူပြီးတိုးကလောက်ပါတယ်ကျွန်တော်တို့ရဲ့ AOD အတွက် assessment လုပ်တဲ့အခါမှာ AOD မြင့်ရဲ့အရွယ်အစားအနေထားအရ9ရက်က3နှစ်အတွင်းအနည်းဆုံး6နှစ်မှ8နှစ် assessment period ရှိဖို့လိုပါတယ်အဲ့ဒါကို2နှစ်နဲ့အပ်ပြီးတော့9လနဲ့လုပ်ပြီးတပတ်နဲ့အပြီးလုပ်သွားပါတယ်အဆင့်30လောက်မှာကို 20 လောက်ကလေးက
တော်ပြီဆိုပြီးတော့ကြမ်းကြမ်းညက်ပြီးတရုတ်ပြည်တည်သွားပါတယ်ကျွန်တော်တို့မြစ်ပေါ်မှာပြစ်စက်လက်ခံလုတ်တယ်လို့ကျွန်တော်ကယူဆပါတယ်တကယ်လို့ဒါဒီ Oxford University ga gaba ba ma sok kae da mya mega dam paw 900 jaw ko tutitana lut pi lo san se che thot de kha ma di mega dam mi ha ya kain nong tor tor myan myan a chou ma pyu bu so de a pye wo ya ba de namat de kong ja sei a lon mya lon wa ji de ba daw ma budget ne lout de lu ma shi bu tat mat de chain ka la a twin ma ba daw ma ma pi bu မျောလင့်သားသမီးပြန်လည်မရရှိဘူးရာသီဥတုဖောက်ပြန်မှုရဲ့တန်ကိုအဲဒါကိုအာဂိုတကြီးနဲ့လှုပ်တဲ့ဖွံ့ဖြိုးဆဲနိုင်ငံအများစုဟာဒီကြံပစောက်တဲ့အတွက်အကျွေးနွန်မှာနစ်ပြီးတော့ဘဝနလန်မထူနိုင်ကြဘူးဆိုတဲ့နိုင်ငံတွေအာဖရိကမှာအများကြီးပါတဲ့ဒါကြောင့်သူ့ရဲ့ recommendation က ဖွံ့ဖြိုးဆဲနိုင်ငံများအနေနဲ့ဒီလိုမဂတ်တဲမှာမဆောက်တဲမှာဘူးလို့အတိအလင်းပြောတာပါတယ်အဲဒါနောက်တစ်ချက်ကျွန်တော်တို့ကန့်ကွက်ပြောပါမယ်နောက်တစ်ခုကကျွန်တော်တို့ဒီ65,000 ชิชิวุยสร้างเสียไม่รู้หรอกเจ้าเอาเมงเงงๆอ่ะสกาตะคู่ပြောพูดပါတယ်အင်ဂျင်ကလေးအရိုက်ခံရတာမြင်ရရင်ကိုယ်ရကလေးကလိမ်မာတယ်ကျွန်တော်တို့အင်ဂျင်ကြီးကြီးပါမဲကောင်မြစ်ကိုကြီးပါထိတ်ကဆယ်တွေကရုပ်ပြည်ထဲမှာရှိတယ်အောက်မှာ Lao, Cambodia, Vietnam. အခုဒီနိုင်ငံကြီးဘယ်လိုဖြစ်နေတယ်လဲမဲကောင်မြေကိုဘယ်လိုသုံးနေရတယ်လဲဘယ်လိုရေးဆိုဆိုဘာတွေပြန်ရတယ်လဲဆိုတာကျွန်တော်ပြောစရာမလိုပါဘူးလေ့လာကြည့်ရင်သိနေပါတယ်အဲ့ဒီလိုကျွန်တော်တို့ရဲ့အချုပ်အချာအာဏာပတ်မှုကလည်းအလွန်စဉ်းစားသင့်တဲ့အချက်လေးဖြစ်ပါတယ်နောက်ကျွန်တော်ကမန္တလေးသားအညာသားဖြစ်တော့ မိုးလေဝသစကားလေးပြောရရင်နှစ်ချက်ပြောချင်ပါတယ်ကျွန်တော်တမင်းလောက်အချိန်ရပါသေးတယ်ပထမတစ်ချက်ကခဏရာသီဥတုကဘယ်လိုရာသီဥတုလဲခဏရာသီဥတုဟာဟော့တာဒရိုင်ယာအန်ဝက်တာဒီလိုရာသီဥတုမျိုးပါအပူချိန်ကိုကြည့်ရင်ဟော့တာတနေ့တည်းတနေ့ပူးနေတယ်ဟိုတနေ့ကအချောက်မှာ40ရှစ်တိကျသွားတယ်အပူချိန်ဒီကနေ့ဆိုရင် Facebook ပေါ်မှာစံပန်ပြနေတဲ့လူတွေအများကြီးပေါ်လာတယ်ဒါအလွန်ပူတဲ့ရာသီဥတုမိုးလည်းတစ်ဆက်မှမရွာဘူးဘတောက်လည်းတပွင့်မှမပွင့်ဘူးဒါအလုံးအသိပဲရာသီဥတုဘယ်တော့ဖောက်ပြန်လဲဆိုတာမိုးရေကိုကြီးတဲ့ခါကျတော့လေမိုးကနှစ်မျိုးပဲရှိတယ်တစ်မျိုးကမိုးတွေသိမ့်များတယ်သိမ့်များတော့ flood ဖြစ်တယ်နောက်တစ်မျိုးကမိုးတွေသိမ့်နေတယ်သိမ့်များတော့drought ဖြစ်တယ်ဘယ်တော့မှသတ်မှတဲ့
Yadi Uru Bama, Miai Mipu, DJM Yale, Yadi Uru, like, to a Libio, Pioma. More in Yaro, Yedi Lome, more in Yero, Yedi Tame. Eavati is seasonality of Pietomave. Nuyadi Yima, more in Yale, Nuidi Badi Namle, would do Yelo Mave. Luin, Awan, Nuyadi Yi, Yim Yogi, Yogi Mave. More than Yima, Mumia Lucene, Yu Tame. Then, Oga Murinima, Yi Shayan, the Shani Mave. General, think you're cunning a me a bien. Eddie Lu Loba Miala de Cajaro, Eaurima, Yimiano, Eauria Go, a talk of you, the Chaldea, a go, no Miobaro, Eauria, River Chenediga, Mibio. Malim Yuji, Lea Piazzi, and the Seed of Mabionaum, Da Ubama Abian Biobiado. No? The Gelo Yizide and Nido Cajadole. Sediment deposition in Miala Bido, ARD, riverbed profile, Piona de Cajado, Moling and Yolaja and Yiji. A Miahi Piana Shida, me, a Sodomaro, Miwa Jumbo did that year, Tapibin a Chunglam. Ye Miala Jala Chunglam. ARD and Nabambia Dom. Take by my Dabangi, me, or by my Dabangi, me. A leg on, Mimaning, a leveling a cargo, Kayame. မြန်မာနိုင်ငံရဲ့လေပိုင်းဆိုတဲ့ဒေတာကမိုးဘဝရွာချတဲ့မိုးနဲ့ပူလို့ငွေပြန်ထွက်တဲ့ရေမှာပူလို့ငွေပြန်ထွက်တဲ့ရေကပူများတဲ့ဒေတာဒါကြောင့်ဒီဒေတာကရွှေကိုမလို့ငွေကိုမလို့ရေကိုသာလိုသည်လို့ပြောတဲ့ဒေတာဒီဒေတာရဲ့အသက်ကအေယာဝတီအဲဒါကျွန်တော်တို့နားလည်ထားတဲ့အမြင်ပါဒါကြောင့်ဒီအေယာဝတီကိုတော့မကြည့်သင့်ဘူးမလုပ်သင့်ပါဘူး เนาะตะจานีลันนี่สิบาเลยเลสิเลสิโหลပြောနေတာน้ําไม่สั่นออกจ้าပါတယ်ကျွန်တော်ကမေးခွန်းမေးခြင်းပါတယ်เลสิလိုခြင်းလို့ဒါကြီးကိုလုတ်တယ်ဆိုရင်ဘာဖြစ်လို့ကျွန်တော်တို့က900နှုန်းပဲယူရတာတော့ဘာဖြစ်လို့သူများကိုကိုယ်စံ900နှုန်းပေးရတော့ဒါရှင်းရှင်းလေးเนาะအဲ့တော့ကျွန်တော်အကယ်ဒမီစုတော်ငါကျွန်တော်ရဲ့ လေးလာထားတဲ့အတွေ့အကြုံကျွန်တော်စီးပွားတဲ့ပညာအားလုံးကိုအရင်ကြီးပြုပြီးတော့ဒီလုပ်ငန်းဟာနိုင်ငံနဲ့လူမျိုးအတွက်လှုပ်တဲ့နဲ့လုပ်ငန်းတစ်ခုဖြစ်တယ်လို့ယူဆလို့ဒါကိုအခုလို့ကျွန်တော်သိသမျှကိုမျှဝေပေးရခြင်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ညစုံစေပါကြောင့်မဆောက်တင်တယ်လေဆိုတာကို ဒီပညာရှူတောင်းကနေပြည့်ပြည့်စုံစုံဆွေးနွေးပေးသွားတဲ့ဆရာယူထွန်းလင်းကိုကျေးဇူးများကြီးတင်ပါတယ်ဆက်လက်ပြီးတော့မှကချင်ပြည်နယ်မှာကြီးပင်းခဲ့တဲ့ဆရာမကြီးစံရော်ရဲ့အမြင်ကိုလည်းကြားချင်ပါတယ်အားလုံးမင်္ဂလာပါအားလုံးကိုလေးလေးစားစားနဲ့ကျွန်မအရင်ကစကားနဲ့ဆွေးနွေးတင်ပြသွားမှာဟောချင်ပါတယ် ကျမတို့အီယာအီယာဒီမြစ်ဖြစ်ထွန်းတဲ့နေရာမြစ်စုံပေါ့နော်မြစ်စုံကနေမှာ29အကွာမစ္စနာမြို့မှာမွေးဖွားကြီးပြင်းလာခဲ့တာဖြစ်ပါတယ်မြစ်စုံဟာကျမတို့ကချင်လူမျိုးအတွက်ကတော့ကျမတို့ကိုပိုင်ယဉ်ကျေးမှုအချက်အချာဒေသဖြစ်တဲ့အကြောင်းမို့တခြားတိုင်းသားတွေထွက်ကျမတို့ကချင်လူမျိုးတွေအတွက်အများကြီးပုံမှဟိုကအရေးကြီးတယ်အရေးပါတယ်လို့ကျမတို့ခံယူပါတယ်တကယ် ကျမတို့ဒီမြန်မာနိုင်ငံကိုအမိနိုင်ငံလို့ခံယူထားတဲ့ကျမတို့လူတိုင်းဟာအတွက်ကတော့ဒီမြစ်စုံဟာကျမတို့ဘဝတသက်ဘဝအတွက်အချက်အချာတစ်ခုဖြစ်တယ်လို့လည်းကျမယုံပါတယ်။အီယာဒီသွင်သွင်အစဉ်အမြဲစစင်းနေဖို့ဆိုတာကျမရဲ့နှလုံးသားနဲ့သိညစတဲ့အရေးတစ်ခုလည်းဖြစ်ပါတယ်။ အပြောမဟုတ်ဘဲအလုံးနဲ့ကျမတက်တည်ပြခဲ့တာရောနှစ်ထောင်ဆယ်လေးခုနှစ်မှာကျမတို့စိတ်တူကိုတူကျမတို့အချင်းတစ်ဖက်ကအေယာဝတီလူမှုရေးအသင်းအဖွဲ့ကိုထူထောင်တဲ့နေရာမှာရမန်မတ်ဆိုင်ဆိုင်စုဝေးအမေရိကန်ဒေါ်လာ5000ကိုကျမတို့ဒီမတ်ချီငွေအဖြစ်အသုံးပြုခဲ့တာဖြစ်ပါတယ်။အေယာဝတီလူမှုရေးအသင်းအဖွဲ့ရဲ့အဓိကလုပ်ငန်းကတော့ကျမတို့ကချင်းပြည်နယ်အထက်ပိုင်းမြစ်စုံကနေ မြန်မာနိုင်ငံတောင်ပိုင်းမြဝကျွန်းပေါ်ဒေသအထိအရောက်တွေမြကျော်တခြားမြစ်တင်းနေကြတဲ့မတူကွဲပြားမြပြားစုံလင်လာတဲ့တိုင်းရင်းသားပြည်သူတို့ရဲ့သဘာဝဝန်းကျင်
ကျွဲဝတဲ့ယဉ်ကျေးမှုနဲ့လူနေမှုဘဝကိုတအားသူတွေထိမ့်သိမ်းကာကွယ်ဖို့ပဲဖြစ်ပါတယ်မြန်မာနိုင်ငံတကမွန်းလုံးရဲ့ကံကြမ္မာနဲ့ဖြစ်ချင်မှုဟာခနာရာဆရာကြီးလည်းပြောသွားပါတယ် ARD မြင့်အပေါ်မှာမူတည်နေတာဖြစ်တဲ့ကြောင့်မို့ ARD ကိုကာကွယ်စောင့်ရှောက်ဖို့ဟာကျမတို့အားလုံးတနိုင်ငံလုံးအတွက်အရေးကြီးပါတယ်ဆရာကြီးလည်းထည့်ပြောသွားပါတယ်ကျမတို့ဒီမဲခေါင်မြစ်ကိုရေကာတာဆောက်လိုက်တော့ကျမတို့အင်ကြီးချင်းနိုင်ငံနေအားလုံးဟာဆိုးရွားတဲ့အကျိုးသက်ရောက်မှုကိုခံစားရပြီးတော့သူတို့ရဲ့သဘာဝဝန်းကျင်ဟာနှလားမထူနိုင်တော့ပါဘူးကျမတို့လည်း AWD ကိုမကဝဲနိုင်ဘူးဆိုလို့ရှိရင် AWD မြစ်ပြတ်သုံးခြင်းရဲ့နောက်ဆက်တွဲအပြစ်ဒဏ်တွေကိုခံစားကြရမှာဖြစ်ပါတယ်အခုလက်ရှိမှာကကျမတို့ဒီရည်လွားမိုးချင်းခံရမဲ့ဒေသတွေရေလောင်းတမန်တလျှောက်ကဒေသခံတွေရဲ့သူတို့ရဲ့ဘဝတွေအပေါ်မှာဆိုလို့ရှိရင်မြစ်ဆုံရေကာတာရဲ့ချင်းချမှုဟာအလွန်ကြီးမားနေတာဖြစ်ပါတယ်မြစ်ဆုံရေကာတာစီမံကိန်းကြောင့်မြစ်ဆုံဒေသကကြေးရလူထုတွေဟာသူတို့ရဲ့မြေယိုဖလာအသက်မွေးမွန်းကြောင်းနဲ့အဆက်တဲ့နေရာတွေမှာအတင်းအဓမ္မပြန်လည်နေရာချထားခြင်းခံခဲ့ရတာ2010ခုနှစ်ကလေးကဆိုတော့အခုခုနှစ်6နှစ်ပဲပြေပါပြီကျမတို့ဒီသခံကချင်တိုင်းသားများရဲ့နှလုံးသားထဲမှာမြစ်ဆုံရေကာတာကိုစန့်ကျင်တဲ့ခံစားချက်တွေဘလောက်ပြင်းပြနေသလဲဆိုတာကိုကျမရဲ့အင်ကြီးချင်းတယောက်အကြောင်းကကျမနဲ့တက်တည်ပြချင်ပါတယ်ကျမနေတာမစ်ချနာနဲ့မစ်ချနာ sorry မစ်ချနာနဲ့မြစ်ဆုံကြားရွာလေးတူရမှာဖြစ်ပါတယ်February 6ရက်နေ့ညနေခင်းမှာကျမရဲ့အင်ကြီးချင်းဟာကျမစီကိုကြက်နှကောင်လေးပိုက်ပြီးတော့ကျမစီရောက်လာတယ်။အဲဒါကို13,000နဲ့ဒီကြက်နှကောင်ကိုယူပေးပါ။သူနောက်ထပ်နေ့မနေ့ February 9ရက်နေ့မှာမနောကွဲမှာကျင်းပမဲ့မစ်ဆုံမစ်ဆုံရေကာတာပြီးသူဆန္ဒထုတ်ဖို့တပ်ပေါ်ပွဲကိုသွားဖို့အတွက်သူလမ်းစီလိုတယ်အဲ့နည်းအတွက်အသုံးစီလဲလိုတယ်ဒါကြောင့်မို့ဒါကိုယူပေးပါလို့သူပြောပါတယ်ကျမရဲ့အင်ကြီးချင်းဟာအားလုံးလိုလိုပါပဲအဲ့ဒီသားမှရှိရလူလူပဲဟိုတောင်မြာနဲ့အဲချစ်ချစ်ချုပ်သုံးဆွဲနေတဲ့မဆိုးမတယောက်ဖြစ်တယ်တိတ်မကြသေးခင်ကလည်းသူသားဖြစ်သူဟာတရုတ်နိုင်ငံကိုအလုရှာဖို့ဆိုပြီးတော့သူထွက်ခွာသွားတယ်ထွက်ခွာသွားပြီးတော့တရုတ်ဘက်ကိုရောက်တာနဲ့တပြိုင်တည်းပဲနေဆန့်ရဲဖမ်းပြီးတော့သူတို့တိုက်လုံးကိုတခါတယ်အဝတ်စားတွေချွတ်လိုက်တယ်ပါတဲ့ပစ္စည်းတွေအကုန်လုံးသိမ်းလိုက်တယ်ပြီးလို့ရှိရင်လန်ကွတ်တင်နေပဲကျမတို့မြန်မာနိုင်ငံတွေကိုပြန်မှတွန်းလိုက်တာဖြစ်ပါတယ်ဆိုတော့ကျမရဲ့အင်ကြီးချင်းကဆိုလို့ရှိရင်အဲ့တော့ကလည်းသူ့ရဲ့အင်ချန်လေးတစ်စိတ်တစ်ပိုင်းလေးကိုရောင်းပြီးတော့အဲ့ဒီအလုရှာပေးမဲ့ပွဲစားကားကိုပေးပြီးနောက်လည်းဒီကလေးအင်ပြန်ရောက်ဖို့အတွက်သူဈေးစကားအနေနဲ့တွန်းခဲ့ရတာဖြစ်ပါတယ်ကျမဆလိုရာဒီလောက်အခက်ခဲတွေကြားရရနေလဲအဲသူမလိုပေါ့နော်ဘဝတူတွေအားလုံးဟာဒီကနေ့ကျမတို့မြစ်ဆုံကြီးတကယ်ပဲကာမြစ်ဆုံတာဆောက်လို့ရေးဟာတကယ်ပဲရက်တက်မယ်ဆိုလို့ရှိရင်တော့သူတို့ရှိတာလေးတွေကိုထုတ်ပြီးတော့အာဟာကို$1နော်ဘယ်နှလားပေးရမလဲသူတို့ပေးနိုင်မှုအတွက်သူတို့ကြိုးစားသွားမယ်အဲပြောချင်ပါတယ်ဒီနေ့ကျမတို့ AWD ကိုပြောင်းရွှေ့ယူကြမယ် AWD မြစ်ဆုံစီမံကိန်းအပြီးတိုင်ရပ်တန့်နိုင်ဖို့ဖြစ်နိုင်ခြင်းအဖြစ်ဝေရှာတယ်ဆိုတာငင်းချာရင်းနဲ့တရားဆက်နွယ်နေပါတယ်မြစ်ဆုံရေကာတာစီမံကိန်းကြောင့်ဖြစ်ပေါ်လာတဲ့မကျေနပ်ချက်တွေမမြမတဆက်ဆံခံရမှုအတွေ့ချုပ်တီးထားတဲ့ဒေါသတွေကချင်တိုင်းဟုတ်သူတွေအတွက်သာအကျိုးအမြဖြစ်စေမဲ့မြစ်ဆုံရေကာတာလိုလဝကြီးအုပ်တစ်ဖက်သားစီမံကိန်းတွေဟာကျမတို့ကချင်ဒေသမှာပြပခဖြစ်ထွန်းမှုကိုဆက်လက်ဖြစ်ပေါ်နေတာဖြစ်ပါတယ်ဖြစ်ပေါ်မှာပဲဖြစ်ပါတယ်တရုတ်သားအမကျနာကိုရောက်ရှိစဉ်ကလည်းရေကာတာတိဆောက်ပံ့ပိုးမလားဓမ္မမဟုတ်နေရရွှေပြောင်းဒုက္ခတွေတွေအတွက်သူတို့ရထားတဲ့အကူအညီတွေကိုအရှုံးခံမလားဆိုပြီးတော့ကချင်ခရိယံခေါင်းဆောင်တွေကိုရွေးချယ်ခိုင်းခဲ့တဲ့ဖြားအားပေးမှုမျိုးလည်းရှိခဲ့ပါတယ်။ဒါတွေကိုကျမတို့ဖယ်ရှားပြစ်နိုင်ရပါမယ်။မြစ်ဆုံရေကာတာကိုကျမတို့2017မှာပြည်သူတွေပြင်းပြင်းထန်ထန်ဖြားအားပေးမှုကြောင့်ရပ်ဆိုင်းခဲ့ရတယ်။
ကျမတို့သာဆုံးဖြတ်ချက်ပြတ်သားပြီးစီလုံးရမယ်ဆိုလို့ရှင်မစ်ဆောင်ရေးကာတာတိဆောက်ရေးကိုအပြီးပိုင်းရတနိုင်မယ်ဆိုတာကျမယုံကြည်တယ်စီမံကိန်းဘယ်တော့မှရှစ်ဆန့်မသွားသင့်ပါဘူးအရေးကြီးတာကတော့ကျမတို့ဟာဘယ်ချင်းချောက်မှုကိုမှအညံ့ခံလို့မဖြစ်သလိုဆုံးဖြတ်ချက်ချရမှာလဲအာဏာချက်တစုံတရာကိုပြလို့မဖြစ်ပါဘူးအကယ်၍အဲ့ဒါလို့မဟုတ်ခဲ့ဘူးဆိုလို့ရှင်ERG ကိုအသုံးချပြီးနိုင်ထက်စင်းနေပြုလုပ်မှုတွေနဲ့ကျမတို့နိုင်ငံကိုတရဆန့်အန်ဒီရဲ့ကြားရမှုတွေဟာတနိုင်ငံလုံးကိုပြန့်နှံ့လာမှာဖြစ်ပါတယ်ခဏတော့ဆရာတက်လည်းပြောတော့ပါတယ်ကျမတို့အချိန်ဆွဲနေရမယ့်အချိန်မဟုတ်တော့ပါဘူးကျမတို့ရှင်တော်ကတော့ no လို့ဝိုင်းပြောလို့ကျမတို့ဟာမစ်ဆုံကိုရက်တက်နိုင်ဆောက်လို့ရေးကိုကျမတို့ရက်တက်နိုင်ခဲ့တယ်။ဒါပေမဲ့အခုတခါတော့ကျမတို့ဟာအပြီးအပိုင်းရက်တက်သွားဖို့အပြီးအပိုင်းဒါကိုဖယ်ရှားလိုက်နိုင်ဖို့ကျမတို့ဝိုင်းပြီးတော့ကြိုးစားရပါမယ်။အဲကျမတို့ဟာပြန်ရွေးယူမယ်ကျမတို့ဟာဒီ ERD မြစ်ကြီးသက်ရှိပေါ့နော်အမြဲပဲစဉ်ဆက်မပြတ်အော်စီစဉ်နိုင်မှုအတွက်ကျမတို့တာဝန်ယူနိုင်တယ်လို့အလုံးလေသံတစ်ခုရဲ့နဲ့ကျမတို့ပြောသွားဖို့လိုပါတယ်အဲကျမတို့အခုလိုမြစ်ဆုံကိုပြန်ရွေးမဲ့ပြည်သူရံပုံငွေရှာဖွေရေးလှုပ်ဆောင်ပွဲဟာလည်းဒီလိုလောက်ချင်းဟာလည်းကျမတို့ချစ်မြတ်နိုးတဲ့ ERD ကိုရယူနိုင်ဖို့တာမကကျမတို့ရဲ့ဂုံတိတ်ခါနဲ့အချုပ်ချာအာဏာကိုပြန်အဖတ်ဆင်နိုင်ဖို့အဖြေခေါင်းတင်ရဖြစ်မယ်လို့ယုံလို့ကျမတို့ခုလိုဝိုင်းမှာအလုံးတင်ပြဆွေးနွေးရခြင်းဖြစ်ပါတယ်အလုံးကျေးဇူးများတင်ပါတယ်ရှင်ပါဝင်ဆွေးနွေးသွားပြီတဲ့ဆင်မိုင်းဆိုင်ရောကျေးဇူးများကြီးတင်ပါတယ်ဆက်လက်ပြီးတော့မှဆွေးနွေးပေးဖို့အတွက်ဆင်မကျူးကိုဖိတ်ခေါ်ပါတယ်အလုံးမင်္ဂလာပါရှင်ပြင်သစ်နိုင်ငံပါရီမြို့က Notre Dame ဘုရားရှိခိုးကြောင့်ကြီးမိလောင်သွားတဲ့တည်င်းတော်တော်များများသိကြပါတယ်သိမကြသေးခင်ကကျမတို့ Facebook တွေမှာတွေ့ကြရတယ်တည်င်းစာတွေမှာဖတ်ကြရတယ်ပေါ့ပြည်သူနိုင်ငံသူနိုင်ငံသားတွေသာမကကဘာတစ်ဝှမ်းလုံးမှာရှိနေသောပြည်သူတွေကနှမျောတသကြပါတယ်ယူကျုံမရဖြစ်ကြပါတယ်အဖိုးတန်အမွေအနှစ်ဆိုတော့အဲ့တော့ပျက်စီးသွားတဲ့ဒီဘုရားကြောင့်ကြီးကိုပြန်ဆောက်မယ်လို့သူတို့ဆုံးဖြတ်ချက်ချလိုက်ကြတယ်အဲ့လိုဆုံးဖြတ်ချက်ကိုကြီးညာပြီးတာနဲ့ချက်ချင်းပဲအလူငွေတွေရောက်လာပါတယ်အဲ့ဒီအလူငွေတွေကပြင်သစ်နိုင်ငံကလည်းပါတယ်ကွန်မြူနတီကြီးတွေကလည်းပါတယ်တခြားနိုင်ငံတွေကလည်းပါတယ်စီးရင်တွေလည်းပေးကြတယ်ပြီးတော့ဂရီတွေလည်းပေးကြတယ်ဘယ်လောက်လူပဲပေါ့နော်အဲ့တော့ဒါအင်မတန်အားရစရာကောင်းပါတယ်ငါးနှစ်လောက်တော့အချိန်ယူရမယ်လို့သူတို့ပြောပါတယ်ရှေးဟောင်းနုပညာရင်ကျမှုလက်ရာတစ်ခုကိုမူလအတိုင်းလူတွေပြန်ပြီးတည်ဆောက်မယ်ကိစ္စဒါဟာတိတ်ကိုဖြစ်နိုင်ပါလေ။ဒီကိုတဲကဒါကအမှုပညာမြောက်အောင်လူတွေကပဲဖန်တီးထားတဲ့လူလုပ်ထားတဲ့လက်ရာတစ်ခုဖြစ်လို့ပါ။တဘာဝတရားကပေးထားတဲ့မြစ်တစဉ်ပျက်စီးဆုံးရှုံးသွားပြီဆိုရင်တော့ပြန်လဲတိဆောက်ဖို့ဘလို့မှမဖြစ်နိုင်တော့ပါဘူးရှင်။မြစ်ကိုပြန်ရခြင်းလို့ငွေတွေကလည်းတိတ်တက်နိုင်လို့ကောသွားတဲ့မြစ်နေရာကိုပြန်တူးရေတွေပြန်ထည့်မယ်ဆိုရင်တောင်ဒါဟာမြောင်းပဲဖြစ်မှာပါမြစ်တော့မဖြစ်နိုင်တော့ပါဘူးမြစ်မှာကကန်းဆက်နဲ့ရေကြီးပဲရှိတာမဟုတ်ပါဘူးလူရဲတခြားသက်ရှိသတ္တဝါတွေဇီဝတွေတက်မဲ့ပဝန်းကျင်တွေတဦးနဲ့တဦးအပြန်အလှန်မှီခိုကြရတဲ့ဂေဟစနစ်ဆိုတာတွဲပြီးတော့ပါနေတာဖြစ်ပါတယ်မြစ်တစင်းဆိုတာသူခီးတလျှောက်မှာအပြတ်တောက်မရှိသူ့နေရာနဲ့သူနှိမ့်လိုက်မြင့်လိုက်ရေဟာတက်လိုက်ကြလိုက်တဘာဝရေစည်းရေလာရှိဖို့အင်မတန်အရေးကြီးတာပါဒါတွေဟာပြတ်သွားတယ်ဆိုရင်ပြန်ပြင်လို့မရပါဘူးတဘာဝဂေဟစနစ်ကမီးလောင်သွားတဲ့ Notre Dame ဘုရားကျောင်းကြီးလိုပြန်ဆောက်လို့ရတဲ့အရာမဟုတ်ပါဘူးရှင်အေယာဝရီကိုကျမငငယ်ကလေးကယဉ်နှီးခဲ့တာပါကျမရဲ့အေယာဝရီကမြန်မာနိုင်ငံအလဲပိုင်းဆရာဦးထွန်းလွင်ပြောတဲ့ငိုးခေါင်ရေရှားဒေတာကရေနံချောင်းမြို့ဘေးကနေဖြတ်ပြီးစီးသွားတဲ့အေယာဝတီဖြစ်ပါအဲ့ဒီမြစ်ရဲ့ကျေးဇူးကြောင့်ဘ
ဘဝပေါင်းတောင်းနဲ့တိမ့်နဲ့ချီးပြီးအသက်ရှင်တန်ခဲ့ကြတာကိုကျမငယ်စဉ်ကတည်းကကျမမျက်စိနဲ့မြင်တွေ့ခဲ့ထားတယ်ဟာ။ဘာကြောင့်လဲဆိုတော့ကျမတို့စီမားကမိုးထက်ပို့ပြီးတော့မြစ်ကိုအားကိုးကြရတဲ့အခြေအနေကိုနှုံချတဲ့မြစ်ရဲ့ထုံးစံအရနှွေးမှာရေချောင်းကကျင်းတယ်တိမ့်တယ်တောင်ထွန်းတယ်ဒါပေမဲ့မြစ်ထဲမှာကျမတို့မော်တော်ရင်နဲ့ပဲသွားလာလို့ရတယ်။မိုးရောက်တော့ရေပြင်ကကျဲတယ်ရေနဲ့တယ်သင်္ဘောကြီးတွေသွားလို့ရတယ်ရင်နန်းနေတဲ့မောကြီးတွေအကြီးကြီးတွေကျမတို့ရင်နှံချောင်းစိတ်ကမ်းမှာကတ်ခဲ့ဘူးတယ်ကျမတို့ကျောင်းသူကျောင်းသားတွေသတင်းတစ်ခုလိုပဲအပြေးလွှားသွားပြီးတော့ကြီးကြကြောင်းနဲ့ကြောင်းနဲ့သတင်းတွေပြောကြအခုထိကျမမှတ်မိနေပါတယ်အလောက်ကြီးမားတဲ့ရင်နှံတဲ့တင်မောကြီးတွေဆင်ပြောင်းတက်ဆင်ပြောင်းတက်အိုးအကြီးကြီးတွေပဲကျမတို့စီမား AR ကနှစ်တိုင်းတောင်ထွန်းနေနှုံးတင်နေဒီတော့မြေနုကျွန်းတွေဟာအများအားပေါ်ပါတယ်ဒီနေရာမှာပေါ်လာလိုက်နောက်နှစ်ကျတော့တခြားနေရာမှာပေါ်တော့ဒီနေရာပျောက်သွားလိုက်အဲ့ဒီလိုနဲ့အဆက်မပြတ်နှုံးတင်မြေနုတွေကြောင့်ဒီမှာကောက်ပဲသီးနှံတွေလည်းဖြစ်ထွန်းပါတယ်ရေချိုငါးတွေရေချိုပစွန်တွေလည်းပေါ်မှပေါ်အရှံပဲပါပဲဒါပေမဲ့ကျမရဲ့ငယ်ငယ်ရအရာတွေဟာ2000ခုနှစ်နောက်ပိုင်းမှာတော့လုံးဝပြောင်းသွားပါတယ်မြစ်ကြောင်းတွေပြောင်းသွားတယ်ကျမတို့ရင်းနှံချောင်းရဲ့မြေနုကျွန်းဟာမြေနုကျွန်းမဟုတ်တော့ဘူးမြေရင့်တဲ့နေရာတွေဖြစ်သွားတယ်မြေမာတဲ့ကုန်းတန်းတွေကုန်းခေါင်ကောင်တွေဖြစ်သွားပါတယ်။တောင်ကုန်းကြီးကလည်းကြီးမြစ်နဲ့ကျမတို့မြို့နယ်ဝေးတဲ့ဝေးတဲ့ဝေးလာလိုက်တာတမျောတခေါ်ဝေးသွားပါတော့တယ်။အဲ့လောက်နှုံးနေများပြီးတော့တဲတွေကပို့ပြီးတော့တောင်ထွန်းတာလေ။မြစ်အထက်မှာတိခုတ်ရွှေတူးရေဝေတောတောင်တွေအကုန်လုံးကိုအပြောင်းရှင်းခံခဲ့ရလို့ပါ။တကယ်တော့ကျမတို့မြန်မာနိုင်ငံမှာ Notre Dame ကဲ့သို့တံပိုးထားရတဲ့အရာတွေတဘာဝတရားစာတာတွေအများကြီးအများကြီးဆုံးရှုံးပျက်စီးခဲ့ပြီးပါပြီ။ကချင်ပြည်နယ်ရဲ့အလုံးတတော်တွေတစ်ခွာတွေလက်ပြာတွေတောင်စလက်တွေကအစရခိုင်မိုးရိုးမပေါ်ကတတော်တွေဆင်တွေရဲ့အလဲမြမကံယူရန်တခြားကဒီရောတွေအဆုံးကျမတို့ဘဝသက်တမ်းကျမတို့ရဲ့မျက်စိအောက်မှာတွင်လောင်ကျွမ်းပျောက်ကွယ်သွားတဲ့တံပိုးတွေများလာပါပြီ။မျိုးတုံးသွားတဲ့ဇီဝသက်ရှိတွေပြောက်ွယ်သွားတဲ့တဘာဝငွေနှစ်တွေကိုအခုတော့ကျမတို့ရဲ့နောက်မျိုးဆက်ကိုလက်ဆင့်မကန်းနိုင်တော့ပါဘူး။မြစ်ဆုံရေကာတာဟာကျမတို့အတွက်တော့လောင်စာအပြည့်နဲ့မီးတင်ရှုခံရမယ့်အခြေအနေတစ်ခုလို့ကျမခံစားရပါတယ်။ကျမအေယာဝတီမြစ်ကိုတော့ဘယ်လိုနည်းနဲ့မှအပြည့်စီမကန်နိုင်ပါဘူး။ဆက်ကူစာရွက်ပေါ်မှာကျမတို့မတိလိုက်ရပဲရောင်းစားခံလိုက်ရတဲ့ကျမတို့ရဲ့မြစ်ကိုကျမတို့တားဆင်မြည်ဆက်အတွက်ဖြစ်တဲ့နည်းနဲ့ပြန်ရွေးယူချင်ပါတယ်။ဒီကိစ္စဘသူမှဒီကိစ္စဘသူမှတာဝန်ရှိတယ်တကယ်ရောရမှာကဘသူတွေပါဆိုတာအငြင်းမပွားခင်လောလောဆယ်လောင်ကျွမ်းပျက်စီးတော့မဲ့မြစ်ကိုဘလို့ကဲတင်ကြမလဲအဲ့ဒါအရင်စဉ်းစားကြရင်ကောင်းမယ်လို့ကျမထင်ပါတယ်ကျမတို့ပြည်သူတွေဟာစဉ်းရဲပါတယ်အခက်အခဲတွေအများကြီးနဲ့ရှင်သန်နေကြရတာပါဒါပေမဲ့အနာဂတ်ကိုလက်ဆင့်ကမ်းမဲ့တဘာဝအမွေအနှစ်တစ်ခုလောင်ကျွမ်းပျက်စီးမဲ့အရေးကိုတော့အရင်ကလည်းကျမတို့လက်ပိုက်ကြည့်မနေခဲ့ကြဘူးအခုလည်းလက်ပိုက်ကြည့်မနေတော့ပါဘူးအရာဘီကိုအရာဘီကိုကဲတင်နိုင်တဲ့အထိကျမတို့အားလုံးဆက်လက်ကြိုးစားကြပါစို့လို့တိုက်တွန်းရင်းကျမညီကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ငယ်ဘဝအတွေ့အကြုံနဲ့ရှင်ပြီးတော့မှအေယာဗရီမြေရဲ့တံပိုးထိန်းသိမ်းစောင့်ရှောက်ဖို့လိုအပ်တာကိုဆွေးနွေးပေးသွားတဲ့ဆရာမကြီးဦးကျေးဇူးအများကြီးတင်ပါတယ်။နောက်ဆုံးဆွေးနွေးဥဆောင်ဆွေးနွေးပေးမဲ့သူအနေနဲ့ဆရာဆိုင်ညွန့်လွန်ကိုကျွန်တော်အနေနဲ့ဖိတ်ခေါ်ချင်ပါတယ်။ပထမဦးဆုံးတော့ပြည်တော်စုသားအလုံးကိုစိတ်နှပြချမ်းမာချမ်းသာကြပါစေလို့ဥစွာပထမတော့နှုတ်ခွန်းဆက်တာပါတယ်အခုလို့ကျွန်တော်လာပြီးတော့စကားပြောရတာကျွန်တော်ကနိုင်ငံရေးပါတီတစ်ခုရဲ့ကိုစားမဟုတ်ပဲနဲ့ပြည်တော်စုကိုချစ်မြတ်နိုးတဲ့ပြည်တော်စုသားတယောက်အနေနဲ့လာပြီးပြောပါတယ်ဆိုတာကိုပထမဆုံးပြောကြလို့ပါတယ်ကျွန်တော်တို့အားလုံးကမျက်စုံဆယ်နဲ့ပတ်သက်ပြီးတော့စိတ်ပူပင်နေကြတယ်တောကရောက်နေကြတယ်ဆိုတာကိုကျွန်တော်တို့သိရှိရပါတယ်ဒီလိုအချိန်နေမှာပဲလက်ရှိအစိုးရအနေနဲ့လည်းဆုံးဖြတ်ရခက်တဲ့အနေအထားမျိုးဖြစ်နေလိမ့်မယ်လို့ကျွန်တော်တို့ယူဆမိပါတယ်အကယ်၍အနေနဲ့မာယွန်းတဲ့ဆုံးဖြတ်ချက်တစ်ခုခုကိုများ
送票开米路线，啊，龙季节的都要木鸡哦，因此啊，老奶奶你他们要把嘞。正如阿龙啊，阿里六七年没有要马古，因不他妈所以不办的，你他们西路提不有金巴金提巴的。哎呦，正如提开幕嘞，哪种票？阿龙的嘞，阿江中票，阿江中的苦了，正如有钱不？如阿拉比路提不时间几家的路呀，有啥吧嘞？正如那些所以的。家带我来，没没了，等的路呗。假如被你捡皮的，那俺那来，没不没别，生来来对，你那样来，假如特别现在在那里他要你吧嘞。比方说，他的皮家的路都是阿龙买来呗，比如谁不办你的，不办目的比了多少水平了，假如。那个草原间偏巴嘞，被破石个嘛带开不，不好的路，被路不古都第二个嘛带开前嘞，不好不是啦，就那路地嘛跌掉路哇嘞。就那路面对前那路，比方说打阿龙，稀稀隆隆，黏黏黏黏嘞，稀泥加老呗，黏黏巴嘞，过南安对，过南大王有奶奶，比方说打对一撇。这路面路吧嘞，可爸爸妈妈妈哈，没你没有，没谁没有呢，单一片，人开路线来打我这路，东南这步，请要把皮，这路皮当树大人哈，过皮当树过过，过大王有南亚的，过东南大白，家要的大王我嘞有南亚的路，这路零零零零。用记录的不要拉进去吧嘞。他过来进入阿龙特地边部路的路边嘛嘞。啊，古地不要进吧嘞，进入个大概一万只个罗，比方说他，在那路路机阿龙八万这部，两片白银片吧嘞。阿龙古八万部两片白银片片吧嘞。阿龙古八万部嘞进入零零零零，太可怕嘞。路条难的是呢，书包那也，假如那个嘛 ，C O E 片没出来有啥，啥个嘞？稀罕不罢嘞？说啥个嘞？讲话，高油的面我带来嘞，高油的面嘛呗。现在讲话，这边这边我带来嘞，这边这边嘛呗。都按安内都，都打印单内都，假如阿龙八万比了。你送车那不代表也要留给这部钱要把币。你送车给啥？别人家也把的，别破事，别把大爷，别路苗也多嘛好把握。这个这个，这个罗，这个罗啊，比方说你们那个爷，比如路路阿龙，来你来哦，年少么讲，阿龙呢得上来给啥伊？先教我点点去嘛嘞，比方说阿打阿龙呢，菜米咯，龙打对嘞，打蛋嘞，打大嘞片来呢，你有木苗过？苦钱嘛，低少不，路里买路，里里呢呢用几把嘞？阿龙底下嘞大咩？第一下书包硬啊，你皮把嘞？阿龙底下咩？那他表把咩？书包硬啊，你皮把嘞？哎罗，正如，比方说打阿龙，书包米罗，第一从车给啥哦？书包加块布，一千幺八米，是吧？标价六八嘞。哎，那叫正如哎，比方说一九秒过米罗，第一组阿龙，八万古尼加布，你大家看吧嘞。你牛牛牛八万加布嘞，零零零差标配口阿爸嘞，这都点嘛嘞？但那比如阿龙不帮保元铺，在端路所配可比的下三样两类技术名一点嘛嘞。可武上孙女被抓了的，对面也孙女的事情比上面不白嘞。对面办事情我们抓看嘛，孙女抓着的，这个吃的吃，见到你呢，哦，见冲比罗马，见比罗马，苏西被吃嘛嘞。
เสียใจที่มีอะไรที่มาไม่ต้องยืดจีได้รอจันทร์รู้จันทร์รู้หากำลังใจขาดสิ่งใดตัวเลยพี่เต้ยงจีไทยตัวเลยพี่เต้แต่เช่นนี้มาเป้นับยี่ทางชิดจีเยี่ยวเลยในท่าได้ตัวเลยพี่เต้แต่เป็นแม่ยี่หาตบ้าป่าวเงินจะเอาเลยพี่นี่ได้เช่นมาแต่ทำยังยืดจีได้ที่ด้วยจันทร์รู้หาที่ชาเส้นลาพูดเลยสุดเลยเช็คกูทับยาตัวละป้าป้าเลยน่ายืดจีได้เช็คก็ อารมณ์ป่าวในนี้เดี๋ยวก็จะรอลาตาเที่ยงมาสุรุ่ยเช่นจันทร์รู้หาเป็นเยื่อยู่ในเนี่ยส่วนเลยชีบาร์เลยสุรีเฮาเลยเสียนี่เนี่ยทับยาเคราะห์ชีบาร์เลยเนี่ยเรานี่เป็นยาชูดังงานในปีรอมาบ้าจังมาสับเต็นต์เลยสุรีเฮาเสียอีแต่ใจมันมาทับยาเคราะห์เฉดูเปลี่ยนปีรอมาเต็มยาเคราะห์ชีบาร์เลยแต่ไม่ทำหูชีเลยอย่าไปมีหาเอ็มแต่ทำหูชีเดมยิบเสียเลยเราเยื่อจีเดเช็คการจะรอจันทร์รู้ดีสั้นเส้นเลยละเช่นฮะปีสองดามชีบาร์ เปี่ยนส่งดาวไม่ใช่แบบนี้จันทร์รู้ดาวเซลล์ว่าไม่สูรุ่ยเช่นเส้นทางจากกิจสัตว์ที่มีอายุสิ่งเดียวเราทับยาเคราะห์ใช่ไหมเลยยี่จีได้นับเช็คการรอจันทร์รู้เอ็นนี่น่าเชื่อในงานนี้นับจะช้าในงานนี้มาเช็คแค่เดชส่งชมมือบ้านนี้แต่งานสายอยู่โพสต์อะไรใส่ทับยาเคราะห์ใช่ไหมทุกเพียงเพื่อใจในงานนี้ฮะเอ็มตันจีมาเรศเรียวมาเศร้าเต็มมาบุจุ้ยนนนในนั้นบาร์เรศเราเลยทับยาเคราะห์ใช่ไหมเราอยากรีมีฮามยามาในงานยาวการในตอง คนนั้นสั่งอาญาใครน้องเราที่ก็พงลานทาร์เรล้วนชมทาร์เรเอ็มตันยี่จีเดมยิบเสด็จดีมีกูจันนรุอันนี้เนี่ยยี่กูจันนรุติชามเทิงนั่นสุยเนี่ยสัสเสด็จโชคชะอาณาวเลยจันนรุฮะแล้วเราส่งเชื่อว่านายผู้ชี้เดอแล้วในสัสเสด็จพิจารณาเมื่อแต่ว่าป่าวเงินสู้จูรีชี้เดสุดเอาเสียทับยาเคราะห์ชีบาร์เลยเลสเซลโลโลเลือดเสียงเลยบาจังมุลูอาญาใครน้องไปจันนรุยาลาดาเลยชานีลำชีนั่นมุลาสุดเอาเลยเสียอันนี้เนี่ยมีมีอันเคราะห์ชีบาร์เลยเสียมาเซงโรก
ကချင်တ ိုင်း သားများရဲ့ ရှူထောင်က နေ ပြီးတော့မှ ပါဝင် ဆွေးနွေးခဲ့တာ ရှိပါတယ် အမျိုးသမီး မုတ်ဆိုးမ တူဦး ဖြစ်ပေမဲ့ အင်မတန် ဆင်းရဲ ခက်ခဲ ပေမဲ့ ARD မြစ်ကြီးကို ကာကွယ်ဖို့ အတွက် ဆိုလို့ရှင် တတ်တအား ပါဝင်ဖို့ ဆန္ဒ ရှိကြတယ် ဆိုတဲ့ မျက်မြင် အတွေ့အကြုံလေးကို လည်း တင်ပြခဲ့တာ ရှိပါတယ် ကျွန်တော်တို့ စူးစီးအား နဲ့ ကြံ့ကြံ့ ခံဖို့လိုတယ် ဆိုတဲ့ ဟာကို ထောက်ပြခဲ့တာ ရှိပါတယ် ဆရာမကျူး အနေနဲ့ ကတော့ Notre-Dame ကို ဥပမာ ပေးပြီး လူလောက်ထားတဲ့ အနုပညာ လက်ရာကို ကျွန်တော်တို့က ပြန် တည်ဆောက် နိုင်ပေမဲ့ တဘာဝကပေးထားတဲ့မြစ်ကိုကျွန်တော်တို့ပြန်တည်ဆောက်ဖို့မဖြစ်နိုင်ဘူး။ဂေဟာစနစ်တွေပျက်စီးသွားတဲ့ဆိုလို့ရှင်ပြန်ဆောက်ဖို့မဖြစ်နိုင်ဘူးဆိုတာကိုထောက်ပြသွားတာရှိပါတယ်။နောက်အရာတွေမြစ်ဟာလောင်စာအပြည့်နဲ့မီးရှို့ခံရမယ့်အနေအထားမျိုးနဲ့ကြုံနေတယ်ဆိုတဲ့အချက်ကိုပြောသွားတာရှိပါတယ်။ကျွန်တော်တို့မသိလိုက်ဘဲနဲ့ရောင်းစရာတဲ့အနေအထားကျွန်တော်တို့အငင်းပွားစရာမဖြစ်ခင်မှာကျ
ပြည်ထောင်စုကိုချက်တဲ့ပြည်ထောင်စုသားတွေအနေနဲ့ကျွန်တော်တို့အစိုးရအချက်တဲကိုလည်းမကြုံစည်ချင်ဘူးအိနီးနာချင်းနိုင်ငံတွေနဲ့လည်းကျွန်တော်တို့ဒီအဲဝတ်ကိုမပြတ်စေချင်ဘူးဆိုတော့ကိစ္စရက်ကိုဆွေးနွေးတင်ပြသွားတာရှိပါတယ်ဘယ်လိုနီးလာနဲ့ကျွန်တော်တို့ပြန်ပြီးတော့မှဖြေရှင်းနိုင်မလဲကျွန်တော်ပြည်ထောင်စုသားတွေအားလုံးဟာတာဝန်ယူခြင်းအားဖြင့်လုံနိုင်ပါတယ်ဆိုတဲ့အချက်ကိုတိုင်းသားတွေအားလုံးပြည်သူလူထုအားလုံးပါဝင်ဖို့အတွက်ကိုလည်းဆွေးနွေးဖိတ်ခေါ်သွားတာရှိပါတယ်ဆိုတော့ပါဝင်ဥဆောင်ဆွေးနွေးပေးသွားတဲ့ဆရာကြီးဆရာမကြီးတို့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဒီနေ့ဥဆောင်ဆွေးနွေးပေးသွားတဲ့သူတွေပါလိုက်တဲ့သတင်းစကားကိုလည်းကျွန်တော်တို့နိုင်ငံရေးခေါင်းဆောင်ကျွန်တော်နိုင်ငံကိုခေါင်းဆောင်နေတဲ့သူတွေအားလုံးကြားကြားလိုက်မယ်လို့လည်းကျွန်တော်အနေနဲ့မျှော်
ဒီဓာတ်တန်တွေဒီသတင်းစကားတွေကိုပါသွားပြီးယူသွားတဲ့ဆောင်သွားပြီးကြတဲ့မယ်သတင်းစကားကိုပါပြီးလိမ့်မယ်လို့ကျွန်တော်အနေနဲ့အခုယုံကြည်လက်ရှိပါတယ်ဆိုတာကိုလည်းပြောချင်ပါတယ်ဆက်လက်ပြီးတော့မှကျွန်တော်တို့ဒုတိယပိုင်းအစီအစဉ်ကိုစမှာဖြစ်ပါတယ်ဒုတိယပိုင်းအစီအစဉ်မှာကျွန်တော်တို့ဆွေးနွေးဖက်တွေအနေနဲ့ပါဝင်ဆွေးနွေးသွားကြမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ ဒီစီဇန်လေးကိုကျင်ညာတဲ့ဆာရွက်ကွန်မြင်တဲ့အခါမှာပရိသတ်တွေလည်းတော်တော်မျှော်လင့်ကြမဲ့ကျွန်တော်တို့အားလုံးချစ်ခင်ကြတဲ့အမှုပညာရှင်တွေလည်းဒီမှာအများကြီးရှိနေကြပါတယ်။အဲ့ဒီထဲကတနိုင်ငံလုံးဝိုင်းပြီးတော့မှချစ်ကြတဲ့အစံအောင်လာသတင်းစကားပါဖို့လည်းရှိပါတယ်။သူ့အနေနဲ့ဒီစီဇန်ကိုပါဝင်တက်ရောက်ချင်ပေမဲ့လည်းအကြောင်းအကြောင်းကြောင့်ကိုယ်တိုင်တက်ရောက်နိုင်ခြင်းမရှိပါဘူး။ဒါ
English lo ba tha da shi ba de video a pi ma sian myin so a ni ne a ni chou ba ta bian pi twa ma phit ba de so chano ru set lat pi daw ma msang online ye video tadin saka le yo chano ru chi shu cha ya aw Good morning, everybody. This is Ongla Nsang. Just want to wish everybody a happy Myanmar New Year, and I want to wish you all continued success in this upcoming year. You know, as we head into this exciting new year, we have concerns in our country. You know, one of them is the building of the Myesom Dam. You know, and as a Gachin and as a young child born in Myitchyna. Myesom is a treasure. I have a lot of beloved memories from the Myesom River. And for any Gachin, you know, if you ask, you know, they always where to go, where to visit, they'll always tell you, you know, the Myesom River. And I believe like every Myanmar once in their lifetime has to visit the Myesom. It's where the Irrawaddy River begins. It's a national treasure, you know. That being said, I have so many cherished childhood memories, you know, going there, having picnic with my family. And so what's happening now is they are going to construct a dam in the Myesom River. And, you know, it's going to jeopardize the Myesom River where, you know, people have picnics, people have great memories. I'm not a politician. I don't have any political agenda behind what I'm saying. You know, just as a citizen and as a man born from Myitchyna, I believe, you know, it's our identity, and it's we need to preserve our identity. Myesom is one of the sites, one of the natural beauties that you can, you know, show people that visit. You can enjoy yourself, you know, as the people that live there. And so, like, for us to use it for, you know, to build a dam, I think it's not wise, you know. And that's why I would encourage all, you know, all my fellow Myanmar citizens to speak against it. And I would also like to request the president, Xi Jinping, to not construct the Myesom Dam. From the bottom of my heart, this is a natural gift, you know, natural gift that we've been given, and I think it's important for us to preserve our identity. Thank you, guys. မြန်မာနှစ်သစ်မှာအားလုံးကိုနှုတ်ခွန်းဆက်သပါတယ်ဒါဆိတ်လို့ရှားစရာနှစ်သစ်တစ်ခုဖြစ်ပါလိမ့်မယ်နှစ်သစ်နဲ့အတူကျွန်တော်တို့အတွက်စိုးရင်ကြောင်းကြစရာတွေလည်းပါဝင်လာပါတယ်အဲဒါကတော့မြစ်စုံမှာဆယ်တီစောက်မဲ့ခိစားဖြစ်ပါတယ်မြစ်ကြီးနားမှာမွေးဖွားကြီးပြင်းတဲ့ကလေးတယောက်အနေနဲ့ကျွန်တော်ရဲ့ဂျီနူးစွာအမှတ်ရချက်များစွာမြစ်စုံမှာရှိပါတယ်ကချင်ပြည်သူဘယ်သူ့ကိုပဲမေ
တင်ကြပါလေဒါဟာကျွန်တော်တို့ရဲ့ရတနာတစ်ပါးဖြစ်ပါလေကျွန်တော်တို့ရဲ့ကလေးဘွားရဲ့အမှန်ဖြစ်ပါလေဒါပေမဲ့အခုလောက်ကြကန်ရတော့မယ့်ကိစ္စတွေကမြေစုံမှာဆယ်ဆောင်မဲ့ကိစ္စတွေကကျွန်တော်ရဲ့ကလေးဘွားအမှတ်ရမှုတွေကိုပျောက်ဆုံးစေပါတော့မယ်ကျွန်တော်သားသမီးတွေရဲ့အနာဂတ်ကိုလည်းထိခိုက်ပျက်စီးစေပါတော့မယ်ကျွန်တော်ဟာနိုင်ငံရေးသမားမဟုတ်ပါဘူးနိုင်ငံရေးကြီးမားချက်လည်းမရှိပါဘူးမြေကြီးနားမှာကြီးပြင်းခဲ့သူတစ်ခုအနေနဲ့ကျွန်တော်ယုံကြည်တာကမြေစုံဟာကျွန်တော်တို့ရဲ့ identity ကျွန်တော်တို့ရဲ့အမှတ်တညာဖြစ်ပါတယ်ကျွန်တော်တို့ရဲ့အမှတ်တညာကိုကျွန်တော်တို့ဖိသိမ့်ဖို့လိုပါတယ်ဒါနိုင်ငံတော်ရဲ့အမျိုးသားယတနာတပါလေးဖြစ်ပါတယ်ဆယ်တီဆောက်ဖို့စီစဉ်တာဟာညံအမျိုးအမြင်နဲတဲ့ကိစ္စဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရဲ့မြမပြည်သူအားလုံးကိုတိုက်တွန်းချင်တာကဆယ်ကိုစန့်ကျင်ရပ်တည်ကြပါဆယ်တီဆောက်ရေးကိုစန့်ကျင်ကြပါတမရကိုလည်းပဲဒီဆယ်ကြီးကိုမတောက်ဆုမတီဆောက်ဖို့မေတ္တာရက်ခံလိုပါတယ်ကျွန်တော်တို့ရဲ့နှလုံးသားမှာဒါဟာတဘာဝတရားရဲ့လက်ဆောင်ဖြစ်ပါတယ်ကျွန်တော်တို့ရဲ့အမျိုးသားအမှတ်တညာကိုထိမ့်သိမ့်ထားဖို့အလွန်မှအရေးကြီးပါတယ်ဂျေဇုတင်ပါတယ်
အချိန်ကပ်ပြီးတော့မှဗီဒီယိုရတဲ့အတွက် subtitle ကိုကျွန်တော်တို့မထိုးပေးနိုင်တာကိုတောင်းပန်ပါတယ်။ဘာသာပြန်ပေးသွားတဲ့ဆရာမြင့်ဆောင်လေးကျေးဇူးအများကြီးတင်ပါတယ်။ကိုအောင်လအနေနဲ့တော့အရာဒီဟာမြစ်တခုမြတာမဟုတ်ပါဘူး။ချစ်ချင်းတရားများအမတ်စရစရာများနဲ့နှောင်ဖွဲ့ထားတဲ့သင်္ကေတဖြစ်တယ်ဆိုတာကိုပါဝင်ဆွေးနွေးသွားတာပဲဖြစ်ပါတယ်။ဆက်လက်ပြီးဆွေးနွေးပေးဖို့အတွက်ဆရာ OBJ ကိုဖိတ်ပါတယ်ခင်ဗျာ။တကြီးရိုးရေကနာပြီးတော့ကျွန်တော်တို့ဆယ်ချောတက်တေကနာရောက်လာပြီပေါ့ဗျာမျက်နှာမကောင်းကျွန်တော်နားလေကျွန်တော်တိုင်းမှာမှတ်လိုက်အောင်တကြံတွင်တော့ဒီဒီတကြံမှာပဲမိတ်ဆွေတယောက် ਨੇ တွေ့သူကမီးတယ်အခုမြေစုံကိစ္စအောင်ရှာတို့ကအကုန်ကိုအဆိုးမြင်နေလို့လာလာတယ်မြစ်အဲ့ဒီကျွန်တော်တို့ယွာနာမှာဆယ်တခုဆောက်တော့ကျွန်တော်တို့ယွာအရင်ကရေလွှမ်းမိုးတာရေမလွှမ်းတော့ဘူးတဲ့နွေရာသီကျကျွန်တော်တို့ရေလုံးဝခန့်ချောက်သွားတော့ဆယ်ရှိတော့ရေရတယ်ဆရာနောက်ဆရာရဲ့ကျွန်တော်တို့ဆရာလျှက်စစ်တီပါတီရောမရနိုင်ဘူးလားကျွန်တော်အဲ့ဒီနေရဖြည့်ပစ်တာလေးကိုပြန်ပြောတာမှာပါအဲ့ဒီအချိန်ကတော့ကျွန်တော်လည်းဆွေရဖြည့်တာအခုလည်းအဲ့ဒါပဲဖြည့်မှာပါဘောင်းလို့ဆိုခမားရပါလားရသူကမိုက်မလဲရဘူးလို့ခလုံးမလဲရဘူးလို့မှားထားတာအော်ကောင်းသွားပြီအဲ့ဒီကျွန်တော်ကအခုခင်ဗျားပြောတာဖြစ်နိုင်တယ်ကျွန်တော်တို့ဟာအခုဆယ်ဆောင်မဲ့ဟာတအားကြီးလို့ရှင်းပြောတော့ကျွန်တော်လူလွန်တဲ့အရွယ်ပေါ့ဗျာလူလွန်မာသားလို့ပေါ့ခေါ်တာမျိုးပေါ့မေဂါဆိုတာတော့နေနေလူနိုင်နေတဲ့အရွယ်မဟုတ်ဘူးဆိုတော့ဗျာဘောလုံးကြီးကိုဆယ်ပေလောက်ကြီးလုပ်ပြီးမက္ကစီကန်ခိုင်းမလားမနိုင်နေတော့ဘူးเนาะကျွန်တော်တို့အဲ့ဒီဟာတခုခုဖြစ်ပြီဆိုရင်မနိုင်မနှင်းဖြစ်လို့ပြဿနာတွေအဲ့လိုရှိတယ်ကျွန်တော်လည်းသူလည်းလူပိန်ကျွန်တော်လည်းလူပိန်ဆိုအဲ့လိုပြောနောက်တစ်ခုကကျွန်တော်တို့ကမိခင်အရာဝတီမိခင်အရာဝတီလို့ပြောတယ်ဒါပေမဲ့မိခင်တို့ဘာတို့အဖိုးအဖွားတို့ဆိုကျွန်တော်တို့ရိတ်တာပို့တာများတယ်အဲ့တော့ကျွန်တော်ပြောမယ်လို့ကျွန်တော်တို့တချင်းပါလေရာဇဝင်များရဲ့တို့သမီးကျွန်တော်မြစ်ကိုတို့သမီးကိုသမီးကိုသားကိုရင်တွေးလို့သဘောထားကြည့်အောင်လို့ကျွန်တော်တို့ကဒီမြစ်ကိုဘယ်သူနဲ့မှမပေးစားနိုင်ဘူးဆိုပြီးမျက်စိမှိတ်ပြီးညင်းတဲ့ကိစ္စမျိုးမဟုတ်ဘူးလို့အခုကကျွန်တော်တို့ကသမက်လောင်းကိုလ ీల ခွင့်မရလိုက်ဘူးအဲ့ဒီဤဆရာဦးထွန်းလင်းပြောတဲ့ assessment ကိုသူများနိုင်ငံမှာ10နှစ်50 10နှစ်ကျွန်တော်တို့ကလေ5 6လနဲ့လုတ်သွားတာเนาะနောက်ပြီးတော့အခုလူမိကာမလာမမမရမမပေါင်းပါမယ်လို့ပါလို့ပြောတဲ့သဘောနော်ကျွန်တော်တို့ကအခုဟာတော့ကျွန်တော်တို့ဒီကိုယ့်ရဲ့သမက်လောင်းတီးလာမမရမပေါင်းမယ်လူလားဒါမှမဟုတ်ဂရီတီလားသူ့ရဲ့သမိုင်းကြောင်းဘယ်လိုလဲသူဟာလူလကောဟုတ်ရဲ့လားနော်အဲ့လိုမျိုးလေးတွေကျွန်တော်တို့ကစုံစမ်းရမှာအခုတော့ကျွန်တော်တို့သမီးကတကြီးပိုင်ပါလေကွာဆိုပြီးတော့ကျွန်တော်တို့အသိမ့်သွားတာစာချုပ်ပါချုပ်လိုက်သေးရဲ့ဟမ်ကျွန်တော်ဘသူမှယူရပြီးပြောတာမဟုတ်ပါဘူးနော်အဲ့တော့လူမိကမှကျွန်တော်တို့ဘလောက်တင်တောင်းထားတာဘသူ့ကိုဘလောက်ပေးထားတယ်ဘာလုပ်ပေးပါမယ်ညာလုပ်ပေးပါမယ်အဲ့ဒီလူလူမျိုးကိုကျွန်တော်သမီးကိုခမားသမီးကိုပေးစားမလားကျွန်တော်သူ့ကိုရှင်းပြကျွန်တော်တို့ကတမန်ရောင်းကိုလည်းတစ်ခါပြန်ကြည့်လိုက်ဦးလို့အဲ့ဒီအခုလူကအရင်ကဘာပေါ်မှာ
ူနေရာနှက်မှာမရကြီးတွေအများကြီးပဲလို့အဲ့ဒီကနောက်ပြီးအဲ့ဒီနိုင်ငံကလူတွေမရကြီးတွေမှာလေလေအဲ့ဒီလူကတိမတီခဲ့လို့အဲ့လူဆိုဘသူ့ဥပမာမဆိုလို့နော်အဲကတိမတီခဲ့လို့မျက်ရည်နဲ့မျက်ခွက်ကြံခဲ့တာဒီလည်းအများကြီးပဲလို့နော်အဲ့လေကျွန်တော်တို့ကိုယ်နိုင်ငံချင်းရင်တောင်မှသောတော့အရာဝရိယတမိဆိုရင်တူမာလေးဖြစ်တဲ့ခြေစဉ်တောင်တို့လည်းပါသွားပြီးပြီတူမာလေးတော့လည်းပြဿနာတွေမျိုးစုံပဲကျွန်တော်လည်းဟောစာပြဟောပြပဲရောက်ပါလေအဲ့ဒီပြဿနာတွေကိုဂတိမတည်တဲ့ပြဿနာဆိုတယ်ဘာလို့လဲဆိုတော့အဲ့ဒီရွာတွေတဲ့ကိုကျွန်တော်တို့ဝင်သွားရင်လေရိုးရိုးလေးရွာပြင်ကဖြတ်သွားတော့မျက်လုံးဆက်တယ်ရွာထဲမှာနေတဲ့လူတက်လုံးနေတဲ့လူဘလောက်တော့ခံရမလဲအဲ့ဒီဟာကိုကျွန်တော်တို့ကစိတ်ထဲမှာကျွန်တော်တော်တော်မကောင်းဘူးအဲ့တော့ကျွန်တော်တို့မြမရာဇဝင်ရဲ့သတို့သမီးကိုအဘယ်အစိုက်တာလဲဆိုတော့ကျွန်တော်တို့မြားပစ်တဲ့လူစီကိုကျွန်တော်တို့ပြောမနေချင်တော့ဘူးအဲ့ဒီဘာလို့လဲဆိုတော့ကျွန်တော်တို့ကသူဘလောက်တင်တောင်းလာလဲဘသူ့ကိုပေးခဲ့တာလဲလည်းမမေးချင်တော့ဘူးဘာလို့လဲဆိုတော့ကို့သတို့သမီးအစိုးရကိုလည်းကျွန်တော်အာမကူလို့မဟုတ်ပါဘူးတို့တော့အစိုးရဆိုတော့သူရန်ရိုက်ရှိတော့နည်းနည်းကြားရတယ်။ကြားတော့ကျွန်တော်တို့တတူသမီးကိုပြန်ရွေးဖို့ကလေးသုံးယောက်ရမှာပြန်ရွေးလို့မဖြစ်သေးဘူး။အဲ့တော့ဘဝမပြတ်ခင်လေးကိုကျွန်တော်တို့ပြန်ရွေးနိုင်ပါစေလို့ပြောရင်ကျွန်တော်ဒီကောချုပ်ပအမြတမ်းထင်မိတဲ့ဥပမာနဲ့ကျွန်တော်တွေကိုသတိပေးသွားတဲ့ဆရာအိုကိုကျေးဇူးအများကြီးတင်ပါတယ်လို့ဆိုတော့ကျွန်တော်တို့ပရိသတ်ကိုဆာရွက်ဝေထားတာရှိပါတယ်တတိယပိုင်းအစီအစဉ်မှာကျွန်တော်တို့မစခင်မှာပြန်ကောက်ယူပြီးတော့မှပြန်ဖြည့်ပေးမှဖြစ်ပါတယ်လို့လည်းတက်ဆက်တယ်ပြောချင်ပါတယ်ဆက်လက်ပြီးတော့မှဖြည့်ဆွတ်ဆင်းရဲပေးဖို့အတွက်ဆရာမြတ်မိုးအောင်ကိုလည်းဖိတ်ခေါ်ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာအဲ့တော့ဒီနေ့ဖို့ကျွန်တော်တို့တက်ရောက်လာကြတဲ့ပြည်သူလူထုပေါ့နော်အကုန်လုံးရောအခုဒီအခမ်းအနားမှာပါဝင်ကြတဲ့ပညာရှင်တွေရောအမှုပညာရှင်တွေရောအားလုံးကိုကျွန်တော်ကျေးဇူးလေးတင်ပါတယ်လေးလေးလေးစားပါတယ်အဲ့တော့ကျွန်တော်အနေနဲ့ကတော့ကျွန်တော်တို့ကအမှုပညာရှင်တယောက်အနေနဲ့ဟိုတက်ရောက်လာတာပါအဲ့တော့အမှုပညာရှင်ဆိုတော့ဒီပညာရဲ့ဆိုင်ရာသဘောတရားတွေကိုကျွန်တော်တို့ကတော့အပြည့်အဝကျွန်တော်တို့နားမလည်နိုင်ပါဘူးဒါပေမဲ့လည်းကျွန်တော်တို့တကယ်လက်ခံတဲ့အရာတွေဆိုတာကတော့ငင်းစရာမလိုပါဘူးတကယ်သိနာလေတဲ့သူတွေဒါပြောဆိုသွားတာပဲเนาะဆရာဦးထွန်းလင်းပြောဆိုသွားတာဆိုရင်လည်းအတတ်ပညာဆိုင်ရာကိစ္စတွေမဟုတ်ဘူးတကယ်ကိုစိတ်ထဲမှာလေးနဲ့စွာခံစားအောင်ပြောနိုင်တာပါအဲ့တော့ကျွန်တော်တို့တွေကအမှုပညာရှင်တွေဖြစ်တဲ့တော့ကြောင့်မလို့ဘေးနားကနေပြီးတော့ဆရာတွေရဲ့သဘောထားတွေကိုထောက်ခံမယ်ပူပေါင်းပါဝင်ကူညီမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ဒီနေ့ကျွန်တော်တို့ကဟိုရောက်ရှိလာတာပါအဲ့တော့ဒီလိုကိစ္စတွေမှာကျွန်တော်တို့တွေကအမှုပညာရှင်တွေပါဝင်ကြတယ်ပြီးခဲ့တဲ့နှစ်တည်းမှာလှုပ်ဆောင်ကြတဲ့အစီအစဉ်တွေမှာလည်းပါဝင်ကြပါတယ်အဲ့ဒီမှာအကြောင်းတစ်ခုကတော့ကောင်းတာတွေလုပ်ဖို့ဆိုလို့ရှင်တချို့ကျွန်တော်နာမည်ကျော်အမှုပညာရှင်တွေဆိုရင်အချိန်မပေးနိုင်ကြပါဘူးတချို့တွေဆိုရင်ကျွန်တော်တို့ပြီးခဲ့တဲ့ရက်တွေမှာလည်းတကယ်အခမ်းအနားပွဲလမ်းသဘိန်တွေရှိတယ်အဲ့ဒီမှာတထေးကြီးတွေလုပ်တဲ့ပွဲလမ်းတွေမှာတော့အဲ့ဒီလူတွေစုံစုံလင်းလင်းတွေ့ကြလေးရှိတယ်ဒါပေမဲ့ဒီလိုကိစ္စမျိုးအချိန်ဆိုရင်ပျောက်နေကြကြတယ်အဲ့တော့ကျွန်တော်တို့ကရှိတဲ့အင်အားလေးနဲ့ဝိုင်းဝေးပြီးတော့ပန်ဖို့ပြီးတော့ဒါကျွန်တော်တို့ပါကြတာပါဒါကြောင့်မလို့ကျွန်တော်တို့ရဲ့ဒီအမှုပညာရှင်ညီကောင်မောင်နှမတွေကိုလည်းကျွန်တော်လေးစားပါတယ်ကျေးဇူးလည်းတင်ပါတယ်ဆိုတာလေးကိုလည်းပြောချင်ပါတယ်နောက်တစ်ခါကျတော့ဒီပညာရှင်တွေကိုကျွန်တော်တို့ကဘာကြောင့်ထောက်ခံရတယ်လဲဆိုတာမှလည်းအကြောင်းရှိပါတယ်ဘာဖြစ်လို့လဲဆိုတော့အခုလိုခေါင်းစဉ်အခုလိုအချိန်မှာပါဝင်ကြတဲ့ပညာရှင်တွေအားလုံးကလွတ်လပ်ပြီးတော့အမိခိုကင်းကြတဲ့ပညာရှင်တွေမလို့ပါကျွန်တော်တို့ပညာရှင်တွေတွေ့ဖူးပါတယ်
အဖွဲ့အစည်းတွေအာဏာရအဖွဲ့အစည်းတွေတမှာရောက်သွားတဲ့ပညာရှင်တွေဆိုရင်တချို့တွေမှာသူတို့ရဲ့ပညာအတိုင်းသူတို့မလုံနိုင်တဲ့အားလေးတွေကျွန်တော်တွေ့ဘူးပါတယ်။ဒါဆိုကျွန်တော်တို့ကိုယ်တိုင်မြန်မာနိုင်ငံဂီတအစည်းအဝေးမှာဂီတလောကသားကြီးကောင်းမှုဆိုပြီးတော့ကျွန်တော်တို့ဝင်ရောက်ပြီးတော့လုပ်ကင်ခဲ့ဘူးတဲ့။အဲ့ဒီတော့ကအတူချုပ်ပြောရလို့ရှိရင်ပြည်သူလူထုကရွေးတယ်ဂီတလောကသားရွေးတယ
Tapi macam tu tu kekira. Adi puasi dia jauh dua hari kaji. Adi puasi macam ni. Ubi punya sendiri. Mubang gue ulang macam tu jangan jenis ayat dia. Tergakat ke adi puasi dia jauh dua hari kaji. Mubang gue cuci pautnya dua bagian dua jadi ke. Tapi jangan lupa lebih jauh ke arah. Ayo puasi dia suraga. Terus ia jadi. Terkhat terus adi mat terus niha. Terus masuk yang arah. Adi punya sendiri sih. Mangkanya jadi je, ya bos raja jono lu kehian dah balik. Tapi jom lu jono lu ha, lola biro ambiku kene, kulo pinya seni biro suragu, piwalai thokane jono lu dini amu mua, tan hendap jono lu guang bawen, sambil dia jauh lewu, biro jenawa. Ero, nato kuaro, jono lu elu wenyau sambil dia kama, kau sini tu ramai awal sambil balik, awam jara tu de jara mian balik. Tapi me nak kumar orang jono lu terkehu awamnya, jono lu lepas awam ini laut eh, kubin doru siapa kubin doru sambil cari puri, ni di leh cari, puri leh nyari, ia awri ko, nyinjai ko jono lu, puri bawa nyari, ari nak kumar orang terlalu awamnya ulu jono lu suam lu cipar, jono lu nyinjai kita puri rosu video terkehu, nengen orang ni puri bawa video laut leh, laut pi macam agen macam tak puri ya puri awam nyala dulu ber, hello me. Eh kajar orang jono ruah dua dia dia tu nari aro, boleh dia dia tu naro mahabu bono siaru pinjai seni ruah jono ruah, tiada desa ini mesti bima, ha kemana tiada di kisa, nato kah di kisa opsi seni jare, umma dia aga, ninja ini opsi si, iya awal opsi si, yoga terkup seni bagi thabaro no, wayway mikuda jare siaw ini, kule kuni jara be, kuni dulu be, tapi macam tu, kujeng aw saun ni ramya la, terkay aw tu mah kekeri seni rala tu ala jono ru. ตัวมีบาร์เลยกูเจอเลยสามีบาร์เลยจนรู้มาเราเชื่อเลยดิวจนรู้ว่าไม่ตีอะไรตีจ้าเราจนรู้ว่าเสียรีพิจารณาดูเราไม่พิจารณาหน่อยก่อนเนาะไอ้เราจนรู้ว่าที่รู้มีลึกลับอีโรมีคู่กันเนี่ยปัญญาชนีเนี่ยอาจารย์เนี่ยจะบอกอะไรออกมาจนรู้ว่าเล่มข้ามูไม่เจนตัวมูส่วนจนรู้ว่าตัวรู้เลยเสียรีอ่ะมาเรียนโน่นเนี่ยมาเนี่ยเนี่ยแบบจะบอกมาสีบาร์เลย ไอ้รอปัญญาชนีเนี่ยอาจารย์เนี่ยอาจารย์ปีจัดดีแต่ตรงเฉดดีออกมาแล้วมาเข้าหูส่วนเนาะคนปัญญาอีสิมันเองอัตเตอร์ดูบาหลุรีเลยลูกมันนี่บาหลุเนี่ยบาทุลุเลยปัญญาได้ดีเพียงละเลยดูรูปย่อเรื่องเขาตาวิชีเดือดดูรีอาณาชีเดือดดูรีลูกสาวมามาเข้าด่าเนาะแต่แกปัญญาชนีลูกสาวมาเว้ยที่ลูกสนิทเดียวเลยเจนตรงเฉดเจมาเลยไอ้รอปัญญาชนีสุรากะจันรู้รวยเลยสกาลีเวชีบาร์เลยจันรู้จะเอาบุญอะไร ปัญญาสีเรื่อยจีนปีจีได้เรื่องมันเนี่ยเสียรู้เรื่องกูได้ตัวเลจีบีบีปีเลจีบีบีได้เรื่อยเลยเสียเจ้าหนูบ้ามันสิวเสียรู้เปล่าเลยหาเจ้าหนูรู้พี่ว่าเข้าแข่งไหมเจ้าหนูรู้ไอ้รู้เจ้าหนูรู้ดีกว่าอาณาสีเกดอเลยปัญญาเมเรดูดีปัญญาสีดอเลยยัดดีเจมันเนี่ยดูดีมาเรียวกูรู้เจ้าหนูดูใครยาวนี่อะไรวะเนาะไอ้รู้ จนรู้ว่าคนงานพิจารณาแบบพี่มีสูบบ่าวพามาเลยอาการอะไรไม่ใช่บ่าวดูตัวจนรู้บาลูนายนี่เลยสินดาร์เรขามาที่ดีข้าแค่นาฬิกาเราเสียกุมิจารุสามเวลาเรขามาที่ดีข้าเราพี่เชนี่เลยบ่าวปาลาตุยาเรจนรู้วันดาบาร์นักกุรุวารจนรู้ว่าบาลีลูกจามเลยแค่เนี้ยวิสูบีโรจนรู้ว่าแค่เขี้ยวเตรียมจ้าจ้าเรขานาฬิกาบ่าวที่ข้าเราพี่เลี้ยงคู่เลยปาลาวิสูบีโรพี่เลี้ยพี่นายนี่ละไม่พี่นายนี่ละสุดาเราจนรู้สับีโร จูด้าจ้ามาบ่ปั๊บเราจะแค่แค่พี่เด็กเฉยมาจันรู้ว่าพี่เด็กคู่สุราเราอย่างจันรู้ชาจ้ามาเว้ยจันรู้ดูดีกว่าเสียดงว่าเสียดมอดเส้นจงเก็บบุเรตุสิโอยิมยมวุรุคู่อะไรเราส่งบุลุมาเมื่อสินสารบุบารีมาเล่าจ้าบารีเล่าเองก้าวมาเลยเราส่งลูไรโออาจารย์ตะคุรอปีสุบิโรพี่ว่าเลยพี่นายนี่ไม่อาจารย์เอกุชาวปีจาระบ่เนาะ
ကျွန်တော်တို့ကလည်းပြည်သူလူထုတွေလိုပဲအနုပညာရှင်တွေအတတ်ပညာသူတို့နားမလဲတဲ့အတွက်ကြောင့်ကျွန်တော်တို့မှလည်းအကြံဉာဏ်ကတစ်ခါတလေအဲဒါတကယ်လုပ်တဲ့အခါမှာဘယ်လိုဖြစ်မလဲတော့မသိဘူးဒါပေမဲ့အဲ့တုန်းကတယောက်ကအကြံပေးတယ်အားရကျွန်တော်တို့လေးနဲ့မှုတ်ထုတ်လိုက်မှာပေါ့လေကျွန်တော်ပါးစပ်နဲ့မှုတ်ထုတ်လိုက်မယ်သူကတော့ပြောတာပဲရည်စရာပဲဒါပေမဲ့အဲ့အချိန်မှာအကြံဉာဏ်ရသွားတယ်သူတို့ကကရေပိုက်နဲ့ဒီရေမြုံမုံးကိုသူတို့ထုတ်ဖယ်နိုင်လိုက်တဲ့အခါမှာကျွန်တော်အန်ဒီယန်နေလွတ်ကင်းခဲ့တယ်ပေါ့အဲ့တော့ကျွန်တော်တို့ကတော့အခုရေမြုံမုံးလီးလာတဲ့သင်္ဘောကြီးပေါ့ကျွန်တော်ရောက်နေပြီကျွန်တော်တို့ရဲ့အကြံလေးတစ်ခုကဘယ်လောက်ထိဒါဖြစ်လာမလဲကျွန်တော်တို့ဒါစူးစမ်းကြည့်ရမှာလေလို့ကျွန်တော်ပြောချင်ပါတယ်အဲ့တော့ဆရာအော်ဗီကျော်ကတော့ခုနကတည်းကမိခင်အရာပရိဆိုရင်ဒါအဖိုးကြီးဖွားကြီးလို့ဆိုတော့ဒါပေမဲ့ကျွန်တော်ကတော့ဆရာဦးထွန်းလင်းပြောတဲ့ကစိတ်ထဲမှာအရာပရိကိုရိုးရိုးစဉ်းစားလို့မရတော့ဘူးကျွန်တော်တို့အားလုံးရဲ့အသက်သခင်ဒါမိခင်ပဲเนาะအဲ့တော့မိခင်အေယာဝတီပေါ့မိခင်အေယာဝတီကိုခုနကရောင်းစားတဲ့သူကလည်းရောင်းစားပြီးပြီဟိုတက်ဖြတ်စားဖို့အချိန်လဲကြာတော့မယ်ထင်တာပဲလေအဲ့အချိန်မှာကျွန်တော်တို့ကတော့ပြန်ပြီးတော့အချိန်မီအများဆုံးကဲ့တင်ဖို့လဲလိုပါတယ်ဒါကြောင့်မလို့ကျွန်တော်တို့တွေကဟိုပညာရှိပြီးတော့ပညာရှင်တွေရဲ့ခုနကအလေးထားချက်တွေတိုက်တွန်းချက်တွေကိုဆောင်ရွက်နိုင်တဲ့တော်ဝင်ရှိသူတွေလည်းပေါ်ပေါက်လာပါစေလို့လည်းဆုတောင်းပါရစေ။ကျွန်တော်တို့ရဲ့မိခင်အေယာဝတီကိုလည်းအမြန်ဆုံးကယ်တင်နိုင်ပါစေလို့ကျွန်တော်ဆုတောင်းပါရစေ။အားလုံးကျေးဇူးတင်ပါတယ်။ဆွေးနွေးပြီးသွားတဲ့ဆရာကျေးဇူးအများကြီးတင်ပါတယ်။ဆက်လက်ပြီးဖြည့်ဆွက်ဆွေးနွေးမှာတော့တရုတ်ဆောင်တောင်းမယ်ဖြစ်ပါတယ်။အားလုံးပဲမင်္ဂလာပါ။အားလုံးပဲစီလုံးချင်းနှစ်သစ်ဖြစ်ပါစေလို့ယင်ဆုတောင်းပေးပါရစေ။ကျွန်တော်ကတော့အရာဝင်နဲ့ပတ်သက်တဲ့အတန်မွေးဝမ်းကြောင်းကိစ္စတွေတဘာဝဘယံတွေတွေကိုဆက်မပြောလို့တော့ပါဘူး။ဘာလို့လဲဆိုတော့ဆရာဆရာမတွေအားလုံးပြောတာအရင်အောင်ပြေဆုံးပါလေ။ကျွန်တော်ကတော့ကျွန်တော်ပါဝင်ကျွန်တော်တို့ပြည်သူတွေရဲ့နှလုံးသားအကြောင်းကိုပြောချင်ပါတယ်။ကျွန်တော်တို့ပြည်သူတွေမှာတမိုင်းဆက်ဆက်သိမြများဆဆာပြောစရာဖြစ်ပြောစရာတိတ်မရှိခဲ့ပါဘူးကျွန်တော်တို့ချစ်မြတ်နေတဲ့ຢာတွေကိုအမြဲတမ်းဆုံးရှုံးခဲ့ကြပါတယ်အဲ့လိုပဲအခုကျွန်တော်တို့အေယာဝတီကိုလည်းဆုံးရှုံးပါဦးကျွန်တော်ပါဝင်ကျွန်တော်တို့ပြည်သူတွေအားလုံးကြောက်ပါပါစိုးရိမ်ပါအခုမြစ်ဆုံမှာကျွန်တော်ခံစားရတဲ့တို့ကြတဲ့အချက်ကကျွန်တော်တို့အားလုံးညီညွတ်ကြပါတယ်အဲ့တော့ကျွန်တော်တို့ပြည်သူတွေမှာအယူဝါဒကွဲပြားမှုတွေရှိတယ်တိုင်းသားရေးတွေနိုင်ငံရေးပါတီတွေခြားယူဝါဒကွဲပြားမှုတွေအများကြီးရှိကြတယ်ဒါပေမဲ့မြစ်ဆုံမှာတော့တူညီတဲ့စီလုံးခြင်းရှိတယ်အဲ့ဒါအရန်ကိုကြင်နူးစရာကောင်းတဲ့အရန်ကိုချစ်စရာကောင်းတဲ့ခံစားချက်တစ်ခုပါအဲ့တော့ကျွန်တော်တို့မြစ်ဆုံပေါ်မှာအများကြီးညှော်လင့်ချက်ထားတယ်အဲ့ညှော်လင့်ချက်တွေကုံဆုံးသွားရင်ဘာဖြစ်မှာလဲဆိုတော့ကျွန်တော်မတွေးရဘူးအားလုံးလည်းတွေးရမယ်မထင်ဘူးအဲ့ညှော်လင့်ချက်တွေကျွန်တော်တို့မျောလင့်ထားတဲ့အရာတွေစီးလုံးမှုတွေပြည့်စုံသွားရင်လက်ရှိယူဝါဒကွဲပြားတဲ့အရာတွေတခြားသောအရာတွေကိုလက်ပတ်သက်တဲ့အပြုသဘောဆောင်တဲ့ပြောင်းလဲခြင်းတွေဖြစ်လာနိုင်တယ်လို့ကျွန်တော်မျောလင့်ပါတယ်အဲဒီတော့ကျွန်တော်တို့လူ့အဖွဲ့အစည်းရဲ့ပြောင်းလဲခြင်းတွေကောင်းသောပြောင်းလဲခြင်းတွေစီးလုံးခြင်းတွေနှလုံးသားတွေရဲ့ချစ်ချင်းမေတ္တာတွေအတူတူဖြစ်တည်လာဖို့အတွက်အရာတွေကိုပြန်ဝင်ကြမယ်လို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကတော့ကျေးဇူးအများကြီးတင်ပါတယ်ဆက်လက်ပြီးတော့မှဂွန်ထက်ကပါဝင်ဆွေးနွေးပေးသွားမှာဖြစ်ပါတယ်အားလုံးတော့မင်္ဂလာရှိတဲ့နေ့လေးဖြစ်ပါစေကျွန်တော်တို့ဒီမှာဒီပွဲမှာအာကျွန်တော်တို့ရဲ့ခံစားမှုလေးဝင်ပြီးဆွေးနွေးပါဆလို့ကျွန်တော်ပါဝင်ဆွေးနွေးပြတာပါဖိတ်ပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်
ပါဝင်ခုလိုလေးခံစားမှုလေးကိုပြောပြခွင့်ရတော့လေအရန်ခွန်သာပြပါတယ်ဆိုတော့ဒီစီမံကိန်းတာဖြစ်သွားရင်ကျွန်တော်မှဟိုစိုးရိမ်မိတာအများကြီးရှိပါတယ်ကျွန်တော်တို့ကအလှပတရားတွေတော်တော်များများကိုခံစားရတယ်ဆိုတော့အလှပတရားတွေအားလုံးပျက်စီးပျောက်ဆုံးသွားမှာလည်းကြောက်ပါတယ်ပြီးတော့ကျွန်တော်တို့ဒီ AR ရီကိုနှိခိုနေကြတဲ့သူတွေအားလုံးဒီ AR ရီတာမရှိတော့ဘူးဆိုရင်လူတွေရဲ့ပူပန်မှုစိုးရိမ်မှုတွေပြီးတော့ဒီနှိခိုနေကြတဲ့သူတွေပေါ့ဥမာကျွန်တော်တို့စိုက်ပျိုးရေးဆိုရင်မြေကြီးကိုအားကိုးနေကြတဲ့မြေကြီးကိုအားကိုးပြီးတော့စိုက်ပျိုးနေတဲ့သူအကုန်လုံး AR ရီမရှိရင် AR ရီမြေကြီးမရှိရင်သူတို့ဒုက္ခရောက်နေတယ်ပြီးတော့ကျွန်တော်တို့ဒီရေလုံငန်းနဲ့ပတ်သက်တဲ့ဒီဘက် AR တွေကိုမိခုံနေကြတဲ့သူတွေအကုန်လုံးလည်းဒုက္ခရောက်သွားနိုင်တယ်ပြီးတော့ကျွန်တော်တို့ဒီ level ဒီရေလန်းခီး AR တွေကိုမိခုံပြီးသွားနေရတဲ့ရေလန်းခီးနဲ့ပတ်သက်တဲ့ဒီ AR တွေအားလုံးလည်းကျွန်တော်တို့ပျက်စီးသွားနိုင်တယ်ပူပင်စရာတွေကတော့အများကြီးပါပဲဆိုတော့ကျွန်တော်ကတော့ဟိုအဲ့လိုမျိုးတွေဖြစ်မှာအဆိုးရင်မိပါတယ်အာဆိုးရင်တာတစ်ခုတက်တက်ပါပဲအဲ့တော့ကျွန်တော်တို့ပူပင်စရာတွေဆိုးရင်စရာတွေအရာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မရှိအောင်အတူတူပါဝင်ပေးဖို့ကျွန်တော်ကတိုက်တွန်းအရာတွေကိုပြန်ပြီးတော့ကျွန်တော်တို့ရွေးကြဖို့ကဲတင်ကြဖို့ကျွန်တော်ကရုပ်ရှင်ဆုံးပဲကျွန်တော်ကတိုက်တွန်းပေးရစီနည်းနည်းကညာအစည်းအဝေးမှာဆရာထွန်းလင်းပြောသွားတဲ့ကျွန်တော်စနောက်ပြီးပြောတာပါဒါပေမဲ့ပြောလိုက်တဲ့ဥစ္စာစနောက်တယ်ဆိုပေမဲ့ဆိုရင်ကြာကြီးပါဆရာဒီဟာကြီးဖြစ်သွားရင်ကျွန်တော်တို့ဘာဖြစ်နိုင်လဲအဲ့ဒါဆိုရင်ကိုအောင်ထက်ရေးတဲ့သချင်းလေးရေးပြီးတော့ဟိုသချင်းလေးရေးပြီးဆိုလိုက်ပါတဲ့ဆရာပြောပါသားမတို့မမှာစုံကြဆိုကျွန်တော်တို့သူပြောတဲ့အချိန်မှာကျွန်တော်ထပြီးတော့ရင်မိလိုက်ပါတယ်ဒါပေမဲ့ပြန်တွေးကြည့်တဲ့အခါမှာမတို့မမှာစုံကြကျွန်တော်တို့သွားပြီလေအားလုံးကျွန်တော်တို့မြန်မာနိုင်ငံရဲ့အရာတော်များများဒီရေထဲမှာပဲအကုန်လုံးပါပြီးတော့ကျွန်တော်တို့အသက်တွေလည်းမတို့မမှာပဲကျွန်တော်တို့အပြုံလိုက်ရှိနေမှာပါခင်ဗျာရှိချင်မှလည်းရှိတော့မှာပါဆိုတော့ကျွန်တော်တို့အားလုံးအတူတူစိုးရင်ပူပန်မှုတွေကင်းဖို့ကျွန်တော်တို့အားလုံးအတူတူပါဝင်ပြီးတော့အရာတွေကိုပြန်လည်ကဲတင်ဖို့ကျွန်တော်ကတိုက်တွန်းပါရစေကိုအားရှိတဲ့လောက်လည်းကဲတင်ပေးပါလို့ကျွန်တော်တောင်းဆိုပါရစေခင်ဗျာကျေးဇူးများလေးတင်ပါတယ်ကျွန်တော်ကျေးဇူးများလေးတင်ပါတယ်ခုဆက်လက်ပြီးတော့မှဆွေးနွေးပေးသွားမှာတော့အကယ်ဒမီပိုင်ဖြိုးသူပဲဖြစ်ပါတယ်အားလုံးပဲမင်္ဂလာပါကျမနာမည်ပိုင်ဖြိုးသူပါမြန်မာပြည်မှာပဲမွေးပါတယ်ပြီးတော့မြန်မာပြည်ကဆရာတွေသင်ပေးတဲ့ပညာတွေနဲ့ပဲမြန်မာပြည်ကတက္ကသိုလ်ကနေဘွဲတစ်ခုရခဲ့ပါတယ်ပြီးတော့အခုအချိန်ထိလဲမြန်မာပြည်သူတွေကအားပေးမှုနဲ့ရည်တည်ခွင့်ရတယ်တရုတ်ဆရာတယောက်ဖြစ်အသက်မွေးနေပါတယ်ကျမအသက်27လောက်မှာကျမရဲ့တူတီးသောအမကိုဆုံးရှုံးခဲ့ဘူးတယ်အဲ့ဒီတည်းကဟိုဘဝနဲ့ပတ်သက်ပြီးတော့ကျမရဲ့အမြင်တွေပြောင်းလဲလာခဲ့တယ်ဘဝဆိုတာတူတူလေးအဲ့အတွက်နေခွင့်ရတဲ့အချိန်ခဏလေးမှာကိုယ်ပတ်ဝန်းကျင်မှာရှိတဲ့လူသားတွေကိုချစ်တတ်ဖို့ကြိုးစားခဲ့တယ်အဲ့ဒီအချိန်ကစပြီပေါ့ပြီးတော့တဘာဝပတ်ဝန်းကျင်တွေကိုလည်းပို့ပြီးတံမိုးထားတတ်လာခဲ့တယ်အလှတရားတွေကိုလည်းပို့ပြီးအသိမှတ်ပြုတတ်လာခဲ့တယ်အခုကျမအိမ်အောင်ကြပြီးတဲ့အခါမှာကျမတချိန်ချိန်ကြာရင်သားသမီးလေးတွေရလာမယ်။နောက်ထပ်နှစ်တည်းအများကြီးကြာတဲ့အခါမှာလည်းမိလေးတွေလည်းရရင်ရမှာပေါ့နော်။အဲ့ခါကျတော့ကိုချစ်တဲ့ကိုရဲ့သားသမီးတွေကိုရဲ့မိလေးတွေကိုမြန်မာပြည်ကပြည်သူပြည်သားတွေဟာဘလောက်ချစ်ခင်မိုးကောင်းနေ။ AR ဝတီမြစ်ကြီးကဘလောက်ထိလှတယ်။ပြီးတော့ဒီ AR ဝတီမြစ်ကြီးကမြန်မာပြည်သူပြည်သားမိသားစုပေါင်းများစွာကို
အသက်မွေးဖို့အတွက်ဘလို့အကူအညီပေးနိုင်လဲမြေဆုံဆိုတာကဘလောက်ထိလှတယ်မြမပြီမှာတောအုပ်တွေတောင်တန်းတွေကဘလို့စိမ့်လန်းနေဆိုတာကိုညာအိယာပုံမြင်တစ်ခုလို့ကလေးတွေကိုမပြောပြချင်ပါဘူးအဲ့ဒီအေယာဝဒီမြစ်ကြီးကိုခေါ်ပြပြီးတော့အေယာဝဒီမြစ်ကြီးကတွေ့လာဘလောက်လှတယ်အဲ့ဒီအေယာဝဒီမြစ်ရိုးတစ်လျှောက်မှာဘလို့မိသားစုတွေကအသက်မွေးဝမ်းနေထိုင်အသက်မွေးဝမ်းပြုပြီးနေထိုင်နိုင်ကြတယ်။မြစ်ဆုံကဘလောက်ထိလှတယ်ဆိုတာကိုအဲ့ကလေးလေးတွေလက်ကိုဆွဲခေါ်ပြီးတော့သွားပြခွင့်ရချင်ပါတယ်။မြမပြည်သူပြည်သားအများရဲ့စိတ်ထဲမှာလဲကျမနဲ့ထပ်တူဖြစ်မယ်လို့ကျမယုံကြည်ပါတယ်။ဘာလို့လဲဆိုတော့ကျမတို့ပြည်သူပြည်သားတွေကကိုယ်တိုင်းပြည်ကိုချစ်တယ်၊ကိုယ့်ရဲ့တယံဇာတတွေကိုချစ်တယ်၊ကိုယ့်ပတ်ဝန်းကျင်ကိုချစ်တတ်တဲ့သူတွေကြီးပါပဲ။အဲ့ဒါကြောင့်မြမပြည်သူတယောက်အနေနဲ့ကျမချစ်တဲ့မြမပြည်သူပြည်သားတွေနဲ့အတူကျမတို့ချစ်တဲ့ဧရာဝတီကိုရွေးယူခွင့်ရချင်ပါတယ်ရှင်မြမပြည်ကြီးကျမ်းမာပါစေဧရာဝတီလည်းအထွန်းရှိပါစေလို့ကျမဆုတောင်းဝင်တဲ့နေကုန်းချုပ်ပါတယ်ရှင်မပိုင်ဖြူသူကျေးဇူးအများကြီးတင်ပါတယ်ဒီနေ့ဒုတိယပိုင်းအစည်းအဝေးမှာဖြည့်ဆက်ဆွေးနွေးသွားတဲ့အချက်တွေအများကြီးရှိပါတယ်အင်မတန်မှလည်းအားရကုန်ယူစရာကောင်းပါတယ်ကျွန်တော်တို့ချစ်တဲ့ကျွန်တော်တို့လေးစားအားကြတဲ့အမှုပညာရှင်တွေဟာကိုယ့်ရဲ့နိုင်ငံရဲ့အရေးကြီးတဲ့အခန်းကဏ္ဍတွေမှာရှေ့ကိုထွက်လာပြီးတော့မှမမမပြည်သူတွေနဲ့အတူယက်တီတောင်းဆိုပေးကြတာကိုကျွန်တော်အနေနဲ့အင်မတန်ကိုကျေးဇူးတင်တယ်လို့ပြောချင်ပါတယ်ဆိုတော့အားလုံးပြောသွားတဲ့ကျွန်တော်ဟာချစ်ချင်းမြတ်တာတရားအကြောင်းတွေပါတယ်ကျွန်တော်တို့ဒီသရိုသမီးဥပမာပေးပြီးတော့မှထိထိမိမိဆရာ OPJ အနေနဲ့ပြောသွားတာလည်းပါဝင်ပါတယ်နောက်ဆရာမြတ်မိုးအောင်အနေနဲ့ဆိုလို့ရှိရင်လည်းပညာရှင်တွေရဲ့ထောက်ပြတဲ့အကြံပြုချက်တွေကိုကျွန်တော်အလေးအနက်စဉ်းစားဖို့လှုပ်ဆောင်ဖို့အတွက်တိုက်တွန်းလို့ဆောက်သွားတာရှိပါတယ်နောက်သေုပ်ဆောင်တောင်းအနေနဲ့ဆိုလို့ရှိရင်လည်းချစ်ချင်းမြတ်တာကိုအခြေခံပြီးတော့မှကျွန်တော်တို့စီလုံးညီညွတ်ကြဖို့အပြုသဘောဆောင်တဲ့အပြောင်းအလဲကိုကိုယ်တိုင်ကိုယ်ကျပါဝင်ပြီးတော့မှလှုပ်ဆောင်ဖို့အတွက်ပြည်သူတွေတိုက်တွန်းလာတာရှိပါတယ်။ကောင်းထက်အနေနဲ့လည်းအလားတရာတွေမပြတ်စီရအောင်ကျွန်တော်တို့စိုးရင်စရာတွေကင်းဝေးကြအောင်ကျွန်တော်တို့ဝိုင်းဝန်းရွေးနှုတ်ကြဖို့ကဲတင်ကြဖို့တိုက်တွန်းလာတာရှိပါတယ်။အကယ်ဒမီပိုင်ဖြိုးသူအနေနဲ့လည်းကျွန်တော်တို့နောင်လာမယ့်မျိုးဆက်တွေကိုကျွန်တော်တို့လက်တွေ့ပြမယ်အမြဲရှင်တန်နေတဲ့အရာဝတီကိုဖြစ်စေချင်တယ်ဆိုတဲ့အကြောင်းကိုပါဝင်ဆွေးနွေးတိုက်တွန်းအားပေးသွားတဲ့အတွက်အားလုံးကိုကျေးဇူးအထူးတင်တဲ့အကြောင်းပြောချင်ပါတယ်ဆိုတော့ကျွန်တော်တို့ဒုတိယပိုင်းဆွေးနွေးတဲ့အစီအစဉ်ကတော့ဒီမှာပဲပြီးပြီဖြစ်ပါတယ်ဆိုတော့ဆက်လက်ပြီးတော့မှကျွန်တော်တို့တတိယပိုင်းအစီအစဉ်ကိုတွားကြမှာဖြစ်ပါတယ်တတိယပိုင်းအစီအစဉ်ကတော့ကျွန်တော်တို့အမေအဖြစ်အစီအစဉ်ဖြစ်ပါတယ်ပထမဦးဆုံးကျွန်တော်တို့သတင်းမီဒီယာတွေကိုမေခွန်မေခွန်ပြုပါမယ်အရေးကြီးတာကတော့ကျွန်တော်တို့အချိန်ကိုငှဲ့တော့အဖြစ်လိုရင်းတူရှင်းမေခွန်မေဖို့တတိုက်ကိုကျွန်တော်တို့မေခွန်တစ်ခုစီပဲဦးစားပေးမေဖို့ပေးဖို့အတွက်လည်းမြတ်တာရက်ခံချင်ပါတယ်ရှေ့ကိုထွက်တန်းစီပြီးအလဲကျမေပေးဖို့အတွက်လည်းအထူးမြတ်တာရက်ခံချင်ပါတယ်ကျွန်တော်တို့ပရိသတ်